something you don't enjoy the job. You know, something came out the eye pension get the passion. I'm not that the own genius of the Chico Bosom, whom your man shall approach the Javasu. Namo Tenda Bhagavato Arahato Tamandambo Tenda Namo Tenda Bhagavato Arahato Tamandambo Tenda Namo Tenda Bhagavato Arahato Namandambo Tenda Dinadu Dinadamyalo Minglava Dini Namsevi Malavine owns a yes. Lada Gonomena Nega Ali a chin lower me love the baby, the jingam out of care. Kanago, Tan Swan, Jineswing, the jingam, loco, do other way. Sandra Key got a karma, a payment job and commoner Kanayabi, Jama, Tan Swan, Jineswing, a legend lower body. I do legend of the Tema, Biba, Wotia, Sura was in the Yoke Bibi, a hoop, Father me, Wotia. Father me, the love is Subadoya. Father me, Jinwo. Father, the midway, Jiame, Jinwo, no? Obey that me, Jimoga. Tui, Moe, Bien, Sangre. Sin we can type say lu mia we yue sans les mieux nue wo ma nue Fue Chimboy Taruda Padamidi Dugan Nivido, Miba never there be Siam a tree. The row Jango a tree. That's do you handy. Why you handy? Never did shout down. Never neck and down, never though pure down. Hello, shout down. Thought that like pure that so down. They made him cannot go yet on them with Pima solo. A Saba. You get it. I know, other amigo, Mibaga, Muika. Other amigo, Mibaga, you get the low. Mibadigo, we are making our life. Mibadiga. I tell you, Dilla and Mia. Madame Santilla. 2 years and man of who we are. The Nela, then Mibadri yet owns them. At the Dilla lady, made that lady. I saw that and they tell brother be big on you. Sabida and Mazabu Biolobio. Lobida and Lobu Biolobio. Yobida and meet a common meter. I think my way will at the law. 2 years can done 10 job at a sound with UAB, Judah and Lure. To good you get with Libya. Go as you a net, they job at a sago to you get it. Palati payment can the rest with you. I saw Masana Masolo, Masaji Masolo. I saw little yet the 10 year on, who's in okay on the wild Judah body. A bouquet. Other Miriga, Viva Machida, Sam somehow. Why we Judah Mogo, Opi Judah, Terry Judah. And at them I pit a yaga, Usela de Aharama, Mitam Power. Who's on Nero was in Mibariga, why we tweeted. Probably when you get the letter of your piano. Who's on Nero was in on Saturday. Akuma Comza, Nero Consa. I am Saramo. So let Tommy do what had a corn rigo to Jerusalem, over down. Who cheated, who killed it?
Mita bare konyi boli tegero tui bare. Chicken okay dunge dwe. Mibabu, think that Mumatana, think Michita, son of Sambu. Miba be paid busy, Miba treated a Samima. Ahara Pama Palime, Nita Ahara, say by Siam, but never the Ahara, like Mabaro. I have 2 maybe a whole we get the Uyame, Tuga, treat the Pian, that is Sadabe. And Luna de Amine, Chiame, Tamo, who I tell you to a child. 这路掉吧，江门路掉，所过个嘛，通常就过呗。叫追南每年呗，咱们追南每年的下拉拉嘛好过喏，一般时间拉拉呗，么高面的高样牛的好，么追过么每次咱们高的路的，不啊不，追每年说高的路，他路啊没，但是高样牛的，但是没追南每年的，当时米条屁股说的，人家的这好嘛，比如今年嘞。 ရှိအောင်မှာပညာမတက်ဘူးဆိုရင်ဟို hard working အလုပ်ချင်းလောတာဖြစ်တဲ့အတွက်အိမ်နဲ့ကပ်ဖို့တော့မလွယ်ဘူးပြီးတော့ရတယ်လောက်ခလည်းဖြစ်လာသူပိုက်ကိုပိုက်မြတ်ပြီးစားမပြီးစားပြဿနာမသိဘူးလေအဲကြောင့်အတတ်သိသိဝိဝိနှင်းဆိုပညာနဲ့တက်တယ်အရင်ကလည်းထုတ်ပေးထားတယ်ဟောထိမြချင်းဆိုတဲ့စကားမှာအခါကျရင်လူမျိုးကြီးတို့ကငါတို့ကပဲတောင်းမကြည့်တာလား မိဘဝတောင်းမကြည့်တာလည်းတွေ့မယ်။သောတဒေသနာဆိုတာကလေချွတ်ချက်ရှိပါတယ်။မဖြစ်မနေလိုက်နာမယ်လို့ဆိုတာမဟုတ်ဘူး။ဒါပေမဲ့နိုင်တဲ့အရာအလုံးကိုတော့လိုက်နာရမယ်။အဲ့ဒါကျွေးနေဝင်နေတာဘာမှမဆန်းတာ။ဘာဖြစ်လို့လဲ။မိဘပေးတယ်လည်းနဲ့မိဘပြန်ကြည့်တာလေ။မိဘပေးတဲ့ဥစ္စာတွေမိဘပြန်ကြည့်တာဘာမှမဆန်းဘူး။အဲ့ဒါကျွေးဝင်မပြည့်ဆိုတဲ့စကားလုံးဟောတာဒါတော့ဝိသေသနာပေါ်လေအထူးအနေနဲ့ထည့်ပေးတာလား ဖြစ်နိုင်မယ်ဆိုရင်အနာမနေပြီးတော့အပြတ်တမ်းကျွေးရမယ်တကယ်လို့မြန်အဝေးတနေရာကိုရောက်နေမယ်ဆိုရင်မမွေးနိုင်ပြီမဲ့ကျွေးနိုင်အောင်တော့ပေးရမယ်။အော်ဒီတဲ့ပို့တတ်နိုင်တယ်ဆိုရင်မွေးနိုင်တဲ့ပုံကိုစားထားပေးနိုင်အောင်ကြိုးစားရမယ်။ပေါ်တယ်လေအဲ့ဒါအခုကိစ္စအိမ်ပေါ်တဲ့အိမ်မှာ တယောက်ချင်းအထီးကျန်နေမှာဆိုလို့အပေါ်နေနဲ့ခေါ်ထားတဲ့ပုံကိုအိမ်ပေါ်ဟုတ်ပြီနော်ပြီးတော့ဆောင်ရွက်စီမံတဲ့မိဘတွေရဲ့အလုံးနဲ့ပတ်သက်ပြီးသားသမီးတွေကတတ်တဲ့လောက်ကျွေးဆောင်ပေးရမယ်စီမံပေးရမယ်ကျွေးဆောင်တာတော့ဟုတ်ပြီကိုမလုပ်နိုင်ဘူးဆိုရင်စီမံပေးလို့ရတယ်ဟုတ်ပြီအဖေကလေအဖိုးရဲ့ဘွားရဲ့တော်တော်ခက်တာသူတို့လုပ်နေတဲ့အလုပ်ကိုသူတို့လုံးဝမဟုတ်ကျင်တယ် မလုပ်ပါနဲ့ဘယ်လိုပဲပြောမလုပ်ပါနဲ့ပြောလို့မရဘူးအဲ့ဒါသူလုပ်နေရင်အရင်ကလေတဲ့သွားတာပဲဖြစ်ဖြစ်တော့တဲ့သွားတာပဲဖြစ်ဖြစ်စပင်းလေးနဲ့သွားမယ်ဆိုရင်ကိုကဘာလုပ်ပြရမှာလဲဆိုင်ကယ်လေးဝယ်ပေးတာတို့ဒါမျိုးလေးပေါ့နော်ပုံမူပြီးတော့ကောင်းမွန်လာတဲ့အရာကိုဖန်တီးပေးတာဆောင်ရွက်စီမံပဲပြီးတော့မွေခံထိုက်စေအဲ့ဒီမွေခံထိုက်စေကနှစ်မျိုးရှိတယ်အရှိမွေရဲ့အသိမွေရဲ့ ရှိရအတိရအရှိကိုမယူပါနဲ့တော့ဘာဖြစ်လို့လဲကိုကတန်မာတဲ့လက်နဲ့ဘယ်အရာမဆိုကင်နိုင်တဲ့ပုံကိုတယောက်သူတို့လက်နဲ့ကင်တာတိတ်မမြဲတော့ဘူးဘာဖြစ်လို့မိဘတွေစီမှာလိုချင်တာလေသူကအရင်သွားမှာလေသူသွားပြီးယူပေါ့အရှိမွေဆိုတာယူတဲ့အရာမဟုတ်ဘူးဒါပေမဲ့အသိမွေတော့ယူရမယ်မွေခံထိုက်စေမှာဦးဇင်းတို့ ဒါနစေတနာကုသိုလ်လုပ်တဲ့အခါမှာမိဘတွေရဲ့အမွေအတိုင်းလုပ်ခဲ့တဲ့လုံးမို့လို့စက္ကန့်ဒီကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တရားရောက်နိုင်တဲ့ဘုံကိုပြောခဲ့ဥပဒေနတ်ပြည်6တက်ရှိတယ်စတမာရတာရဲ့ရမှာဒုတိယနိမရဏိပရဏမေတာဝါဒဝတိဆိုတဲ့6ပုံရှိတယ်အဲ့ဒီ6ပုံထဲမှာမိဘတွေလုပ်ခြင်းကုသိုလ်နဲ့ပတ်သက်ပြီးဒါဆိုရင်မိဘတွေကလည်းပဲပြင်ထားဖို့ပြောတာသာသမီစီကပဲညွှန်လင်းဖို့စိတ်မကူနဲ့ မိဘတွေကလည်းညွှန်နေချက်တွေပြီးဖို့လိုအပ်တယ်။မကောင်းမြတ်တာကောင်းနေလဲဆိုတဲ့တိုင်းမကောင်းတာမလုပ်ဖို့လိုအပ်တယ်လို့ကောင်းတာလုပ်ပြဖို့လိုအပ်တယ်။အဲ့ဒါမှသာသမီကအသိငွေရပြီးတော့ဘာဆက်လို့ဆိုသူသိမှာပေါ့။ခက်တာမိဘတွေကိုလည်းတရားမထိုင်မြဲစောစောလည်းမလောင်းချင်းမြဲကုသိုလ်ဆက်လည်းလုပ်ချင်းမြဲဆိုရင်
သားသမီးကဘယ်လိုလုပ်သွားလို့ပါလဲအခုယာမာဘုံတော့ရောက်မှာပါယာမာမိဘတွေကတဲ့ကောင်းမှုကုသိုလ်လုပ်တဲ့နေရာမှာဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်ဒါနဆိုရင်ကျောင်းတွေကံတွေဇင်းကျန်းတွေစသည်ဖြင့်ကျောင်းတွေမှာလှူခဲ့တတ်တယ်အဲ့ဒီလှူတွေကိုမပြတ်တမ်းကိုကနေပြီးတော့ဆက်လက်အမွေယူတဲ့နေနဲ့လှူပေးရတယ်တဲ့အဲ့ဒါကုသိုလ်ကဆက်သွားတာဖြစ်တယ်ပြောတယ်တကယ်လို့များအမေပဲဖြစ်ဖြစ်အဖေပဲဖြစ်ဖြစ်ပိဋကဖြစ်ခဲ့မယ်ဆိုရင်ဥပမာနော်ပိဋကဖြစ်ခဲ့မယ်ဆိုရင်ကုသိုလ်မွေကိုဆက်ခံထားတဲ့အတွက်ရလာမယ့်အကျိုးတစ်ခုပြောပြမှာတော့သားတွေသမီးတွေကနေပြီးတော့မိဘတွေလုပ်တဲ့ကုသိုလ်ကိုကိုယ်ဆက်ခံပြီးတော့လုပ်ပေးတယ်ဒါပေမဲ့ကံတရားဆိုတာကအာသနကံဝင်လာတဲ့အခါမှာဘလောက်ပဲအာသနကံနဲ့ကုသိုလ်လုပ်ခဲ့အာသနကံမကောင်းတဲ့အတွေ့အကြုံကိုဝင်လာခဲ့မယ်ဆိုရင်မကောင်းတဲ့ပုံကိုရောက်နေတယ်ဆိုတာသင်ပေးခဲ့ပြီးသားစကားကြီးတရားပေါ့နော်ကောင်းတော့ဒုက္ခနာမှန်တယ်ဒါပေမဲ့လေမဆွဲတဲ့တော့ဆွဲတယ်ဗျပိဋကဖြစ်ပါလေရောတဲ့ဒါပေမဲ့သားရသမီးတွေကတော်တယ်ပြောရမှာဗျငွေခံထိုက်စေဆိုတဲ့စကားအတိုင်းပေါ့နော်အမွေခံထိုက်တဲ့သားသမီးတွေကအရှိကိုတိုးတက်အောင်မလုပ်ပဲနဲ့အတိကိုတိုးတက်အောင်လုပ်ပေးခဲ့တဲ့အတွက်ရလာတဲ့ဂျေဇုအဲ့ဒီတကားရလေပိဋကဘဝနဲ့ရှောင်းပြီးသွားနေရတာတဲ့ဟိုသွားရဒီသွားရရေကလည်းစားပင်ကလည်းပင်ပန်းပေါ်ပြီးအဲ့ဒါနဲ့စားတဲ့ဘိုက်ကိုရေဖြစ်ဖို့ဆိုပြီးတော့ရေဦးစင်တာရောက်တဲ့အခါမှာရေအိုးမှာရှိတဲ့ရေခွက်ကိုကိုင်ဖို့ကြိုးစားလိုက်တာအဲ့ဒီရေဦးစင်မှာစာတန်းလေးထိုးထားတယ်ဆိုပါစို့ဒီတကားနာမည်ကဥပမာပေါ့နော်အဲ့ဒါကြောင့်နာမည်သူမြတ်ပါမှာလဲဆိုရသေးတယ်ဥပမာပေးတဲ့အခါမှာတော်တော်လေးတော့မလွယ်ဘူးတချို့တွေကလည်းသူတို့အမြင်ပြောနေတယ်လားလို့ထင်တတ်တယ်တကယ်တော့သူတို့ကိုပြောတာမဟုတ်ပါဘူးတဲ့သွားတာပါဟုတ်ပြီနော်ဦးမဲပဲကောင်းပါလေဦးမဲပေါ့ဦးမဲဟုတ်ပြီအဲ့ဦးမဲဆိုတဲ့တရားကြီးကစေသွားပြီးပိဋကဖြစ်သူရဲ့သားသမီးတွေကအသိရှိတဲ့အတွက်ကုသိုလ်ကိုဆက်လုပ်ပေးတယ်အများလည်းသုံးရအောင်ပြီးတော့အဖေလည်းဘဝတစ်ပါးရောက်တဲ့အခါမှာကုသိုလ်တွေတိုးရအောင်ဆိုပြီးတော့လုပ်ပေးထားတာတော်လိုက်တဲ့သားသမီးအဲ့ဒါနဲ့ရေခုတ်ကံမဲ့ကြံတော့ရှိသေးတယ်တဲ့စာရန်တွေ့တာကွယ်လွန်သူဦးမဲအားယေစု၍ကြံရည်သူမိသားစုသားသမီးများကောင်းမှုပေါ်လေရေးထားတာဝမ်းသာလိုက်တာငါသားငါသမီးကငါတည်သွားပြီမဲ့ကုသိုလ်မသိအောင်လုပ်ပြီးထားတာအဲ့ဒါနဲ့တာဓုခေါ်မိတာလေပတ္တိဒါနကြောင့်ပတ္တာဒီလိုပေါ့နော်တာဓုခေါ်တော့ဒီဥမဲဆိုတဲ့ပိဋကကြီးကနတ်ဖြစ်သွားတယ်ဗျာမွေခံထိုက်တာဒါကြောင့်မို့အရှိမွေကတဘွားပဲသုံးလို့ရတယ်ဗျာအမေပိုက်ဆိုင်ထဲမှာပိုက်ဆံဘယ်လောက်ရှိတယ်လဲအဖေဗီဒီယိုထဲမှာပိုက်ဆံဘယ်လောက်ရှိတယ်လဲတွေးနေတဲ့သားသမီးကအအိုးလုံးမစုံဘူး။နာမတဲ့လက်နဲ့ဘယ်မှာမဆိုလိုလိုရတယ်ဆိုတာကိုနားလည်ဖို့တော့လိုအပ်တယ်ဗျ။မလို့ချင်းမနဲ့ခက်တာကလေအဲ့ဆွေဆောင်ပဲပြောမှာပေါ့။မင်းကဆွေဆောင်လို့ကြည့်နေတာဘယ်တော့ပြန်ငါရမလဲဆို။တွေးဘူးတလားပေါ့နော်။အဲ့ဒီသားသမီးတွေကတနေ့ချိန်မှာအဖေဖြစ်လာခဲ့မယ်အမေဖြစ်လာခဲ့မယ်ဆိုရင်ပေါ့သူ့ရဲ့သားသမီးတွေကိုလေအဖေစိတ်အမေစိတ်နဲ့ရအောင်ပြုထောင်ပေးကြတယ်ဒါပေမဲ့သားသမီးစိတ်နဲ့မိဘကိုပြန်ကြည့်ဖို့သိစိတ်မကူဘူးဗျဘာထုံးစံတော့မသိခက်တာကကိုကအဖေလည်းမဖြစ်ဘူးတော့လေသားသမီးပဲဖြစ်ခဲ့ဘူးတယ်သားသမီးဖြစ်ခဲ့ဘူးတယ်အဖေမဖြစ်တော့သားသမီးနဲ့ပတ်သက်ပြီးကြီးစရာမရှိဘူးလေတွေးဘူးတလားပေါ့နော်သားသမီးကမိဘဖြစ်လာတဲ့အခါမှာသူ့ရဲ့သားသမီးကိုပဲကြည့်ကျင်တဲ့စိတ်နဲ့ပြုထောင်ပြီးတယ်အဲ့ဒီသားသမီးတွေထမင်းငတ်မှာဆိုလို့လေသူပင်မခံပြီးချက်ကျွေးတယ်ပင်မခံပြီးလှုပ်ကျွေးတယ်ဒါပေမဲ့အမိဘတွေထမင်းငတ်မှာ
solo subito la mia c'è più adesso tutto sciare già mi dà su ma per mi dà due piedi pago lo gente mi va di scibe meglio amico tenda mi va di scendere già gente così non mi dà su ma già io mi era hobby amica tatalo a finire di lo di neanche in pizza mi scivoli da me Jamaya in somebody. The guy at Jenny. That is she. Any Daviga, a people think she town to buy a number of macabo. The Glo Miabo, no, the Mila she bears. The young Mata was a glon. Hey, Simira. Lunia de Pogo Mali, Yanuda. The Miliga, Mabibio, say that Lunia de Zoroli, a pina minao, Janet a pina minao, Capito, Canada will be there. ယောက်ျားတွေအားနေချက်ပဲပြောမှာပေါ့နော်အခုကအဲကြောင့်မွေးခံထိုက်စေတဲ့တကယ်လို့မြာမိဘတွေလုပ်တဲ့ကုသိုလ်တွေကိုသာသမီကအော်ငါတို့မိဘတွေလုပ်ခဲ့တဲ့ကုသိုလ်အဲ့ကုသိုလ်မပြတ်အောင်ဆက်ပြီးလုပ်ရမယ်ဆိုတဲ့အသိဉာဏ်ကုသိုလ်ဆက်လုပ်ခဲ့မယ်ဆိုရင်သိခဲ့ရင်ရာမာတယ်ဗျာဘုံကတော့ကောင်းတယ်အဲ့ဒီလိုလုပ်ဖို့လုပ်ချင်အောင်တူပါရဲ့သာသမီတွေကလေလုပ်ကြပါတိုက်တွန်းပါလေပြီးတော့လူမျှဝေပြီးစကားနဲ့ခုနော်လူပြီးမှမျှလို့ရတာမလူပဲလည်းမျှလို့မရဘူးလူမျှဝေပြီးဆိုတဲ့စကားကိုပြောတဲ့အခါမှာလေအမျှဝေတယ်ဆိုတဲ့စကားကိုခမားတွေဘယ်လိုမျှနားလည်ထားနိုင်မသိအခုပြီးမှတင်တဲ့ပုဂ္ဂိုလ်တော့သိတာပေါ့နော်တကယ်ကြီးငါတို့တဲ့ကုသိုလ်ကိုမင်းအမျှပေးပါလေပြောကြည့်ဟဲ့ဒီမေမရှိမှမရှိငါမသိသေးဘူးလေဘာလို့အမျှဝေတာတော့ဒါမျိုးလုပ်တာလူတွေကလေပါတိဒါနာရဲ့အခြေအနေအကျိုးကျေးဇူးကိုနားမလည်ပဲနဲ့သေမအမျှဝေတယ်ထင်တာကြည့်မယ်အမျှဝေတာနှစ်မျိုးရှင်းတာရဲ့သေတာရဲ့ရှင်းနေတော့လည်းအမျှဝေနေအောင်ကြိုးစားမယ်သေတော့လည်းအမျှဝေနေအောင်ကြိုးစားမယ်ဟုတ်ပြီသာသမီတွေနေနဲ့ပေါ့နော်မိဘတွေကကိုယ့်ကိုကြည်ပြင်းအောင်ကြိုးစားပြီးတော့မွေးမြူခဲ့တဲ့အတွက်အနည်းဆုံးကိုနေနဲ့ပေါ့နော်လူတိုင်းမှာမွေးနေဆိုတာရှိတယ်ဘယ်ဘာသာကိုးကွယ်မွေးတဲ့တနေ့တော့ရှိတယ်ဘုရားမရှိဘူးနတ်ပြည်မရှိဘူးငရဲမရှိဘူးပြောလို့ရတယ်အမေမရှိအဖေမရှိပြောလို့မရဘူးလွယ်လွယ်လေးအဲ့ဒါမိမိရှိတဲ့လူပုံတန်ဖို့ထားပေါ့မရှိလို့ဘာလို့ပုံတန်ဖို့ထားမှာတော့အဲ့ဒါကြောင့်ရှင်သန်တဲ့ကာလမှာလည်းပဲအနည်းဆုံးတစ်ခါတော့မွေးနေမှာရှင်တော့မှာမွေးနေ့ကိုအကြောင်းပြုလို့ကုသတခုလုပ်ပေးပါခဲ့တာကမိဘတွေကနေတော့စစ်လာတယ်သွေးရဲ့အတွေးရဲ့သွေးမကောင်းရင်အတွေးလည်းမကောင်းဘူးသွေးမတိုင်အတွေးလည်းမတတ်ဘူးအခုလူမျှဝေပြီးမွေးနေ့ဆိုတာပျော်စရာလို့ထင်ခဲ့ရင်တော့မပြောတတ်ဘူးအင်္ဂလိပ်တော့သုံးတယ် happy birthday မွေးတဲ့နေ့က happy ပျော်စရာကောင်းတယ်မှန်တာပေါ့ဘုရားသခင်ကနေပြီးတော့လောကမှာရှိတဲ့လူတွေကိုဖန်တီးတဲ့နေရာမှာ one of them တယောက်အနေနဲ့ကိုယ့်ကိုဖန်တီးပေးလိုက်တဲ့အတွက်ဒီလိုမျိုးမွေးဖွားတာသိပျော်စရာကောင်းတယ်ဟုတ်ပြီနော်ဗမာတွေရဲ့အတွေ့ဗုဒ္ဓရဲ့အတွေ့နှစ်ခုစလုံးကြည့်မယ်ဗမာတွေကလေကိုလုံးနေတဲ့အလုပ်တစ်ခုကဘယ်ကဆင်းသက်လာဆိုတခါမှမတွေ့တာအောစေးအဲ့ဒါဒေဂျီစုကမှရောက်တွေ့အောင်မယ်နောက်ကိုကိုယ်ရဲ့ကိစ္စဘေးနဲ့မေးတဲ့ကိစ္စချွေုံဖျားအောင်မတက်ရသေးဘူးလမ်းမနေမှာဘေးရန်တွေ့နေပြီအဲ့ဒီကိစ္စတွေကတကယ်ပြန်ကြည့်မယ်ဆိုရင်ဗုဒ္ဓဝါဒစစ်မဟုတ်ဘူးဟိန္ဒူအခြေခံတဲ့ဗုဒ္ဓဖြစ်နေတာဒါကတော့ဒီ used to ဖြစ်နေပြီးပြောမှာပေါ့နော်ဒီတိုင်းပဲဦးဇင်းတို့ happy birthday to you ဆိုဒီမှာဟောလာနေတာကိုလည်းအဲ့ဒါကိုဘယ်ကလာမှန်းမသိခဲ့ဘူး happy birthday ဆိုတာကကိုယ့်ရဲ့ traditional မဟုတ်ကိုယ့်ရဲ့ culture မဟုတ်ဘူးကိုယ့်ရဲ့ belief မဟုတ်ဘူးသူများရဲ့ tradition သူများ culture သူများ belief ဒါပေမဲ့ you can adapt မွေးမြူလို့ရပါတယ်မွေးရဲဆိုတာကကိုယ်အတွက်အကျိုးလေးရှိဖို့
ပြီးတော့အကျိုးကိုဖြစ်စီတဲ့လူလည်းမဖြစ်ဖို့ရည်ကြီးတယ်အဲ့ဒါမှမွေးစားမှာပေါ့အခုကြည့်မွေးရောက်တဲ့အခါမှာအဖေအမေအသက်ရှင်တဲ့နေတော့ရှိသေးတယ်သူကနေတော့လုပ်တယ်ဒီဘာတွေချီဘာညာပြပေါ့လုပ်လိုက်တာဆိုပါစို့ဗျာလူတွေမှာအမှတ်တရအနေနဲ့မွေးနေ့တွေလုပ်တတ်ပါတယ်အသက်20ပြည့်တို့25တို့စသည်ဖြစ်ပေါ့နော်ကိုယ့်ရဲ့သားတွေကိုယ့်ရဲ့သမီးတွေအသက်20ရောက်ပြီဆိုရင်ကလေးလူဖြစ်ပြီးပေါ့လေကြွားနေတာလောက်မှနေပါပြီဆိုတာကိုကြွားဖို့တွေ့လူကြားထဲမှာလေတကယ်ချင်းတွေကိုလည်းသူကပြောတယ်ငါအသက်20မွေးနေ့လုပ်ချင်တာဟောအမေကိုပြောပြီးအဖေပြောပြီးအမေရဲ့အဖေသမီးကလေအသက်20ပြည့်မွေးနေ့လုပ်ချင်တယ်ပြီးတော့လေတကယ်ချင်းကိုဖိတ်ချင်တယ်တကယ်ကြွားချင်တာဘယ်နဲ့သူ့အမေသူ့အဖေဆက်ကစုခံပြီးရှာရတဲ့ပစ္စည်းတွေကိုတကယ်ကျွေးတွေကိုခေါ်ကြွားတာတော့ညံဖြစ်တာမရှိဘူးငါမပြေတော့စိတ်ခံပြီးတော့ရှာရတယ်ငါတော့မင်းတို့ခေါ်ကြွားပြီပြောတာသူတို့ကခေါ်ကြွားပြီဒါပေမဲ့လေအမေကမတတ်နိုင်ဘူးအဖေကမတတ်နိုင်လို့ဆိုရင်သမီးကိုချော့မယ်သမီးရဲ့ဒီနေ့တော့မလုပ်ပါနဲ့လားနောက်နေ့မှလုပ်ပါအမေရဲ့20ပြည့်မွေးနေ့လည်းလုပ်ချင်တာပေါ့မလုပ်ပေးနိုင်ခဲ့တဲ့မိဘတွေကလေတစ်နှစ်လုံးစိတ်ဆင်းရတယ်သမီးရဲ့လိုအပ်ချက်တွေငါမလုပ်ပေးလိုက်ဘူးသူများရဲ့ culture လွှမ်းမိုးမှုခံတဲ့အချိန်ကစားရတော့ကိုယ့်ရဲ့အသည့်တွေက damage ပြင်စီမှမသိပြင်စီတာတနိုင်ငံလုံးအားလာလို့ပြောတာတနိုင်ငံလုံးပြင်စီနေတယ်မွေးနေ့ကိုဗုဒ္ဓရဲ့အမည်နဲ့ကြည့်သူတို့ပဲအခုဝါဆိုလာတော့မယ်ပေကုနံပင်ဆိုင်နံဣတိပဒနာနာမကေမိကြရယေဘာသာရှိလို့သာပြောနေတာအသိရှိလို့ပြောတာမှမဟုတ်တာဖျက်ပြောတဲ့တည်းမှာကျဲပါတယ်မွေးတွေကပြောစရာကောင်းတယ်တခါမပြောဘူးဒီစလုံးတော့ဒီဘူးမှာပေါ့အကြောင်းဘူးမှာပေါ့ဇာတိပိဒုက္ခအမှန် happy အမေပဲပြောထဲရနေတော့ထွက်လာမယ်ကလေးပဲပြောဘလို့မှဒုက္ခမရှိဘူးဒုက္ခတွေကြီးပဲတဲ့ဘုရားဟောတာဘုရားဟောတဲ့တရားနဲ့မွေးနေတော့တဲ့ against လုံးဝဆက်ကျင်တယ် totally different ဘာမှလည်းလုပ်တဲ့အလုပ်ပြောပြတာပါသူများလုပ်တာတော့ကိုမသိဘူးလေခေလာဝါရယူထားတယ်ဆိုဒီဓမ္မစကြာတော့ပြောခုတာပေါ့ကြားခုတာပေါ့ကျဲကြီးပါတာစောင့်လာရတာဇာတိပိဒုက္ခဇရာပိဒုက္ခပြရိပိဒုက္ခမရမိဒုက္ခအပိတမေကောပြေလို့သူတို့ပဲရောက်နေကြအပေါ်ရချာမွေးနေကို happy birthday ဘယ်လိုပြောလဲ happy တော့အဲ့ဒီမှာပြောကြကောင်းတယ်အမေသီးဆုံးဦးဇင်းအမေရှိခဲ့ဖူးတယ်အခုတော့မရှိတော့ဘူးเนาะကိုကအမေဖြစ်ခဲ့ဖူးချိန်မှာဖြစ်ခဲ့ဖူးမယ်ဘာကြောင့်ဆိုတော့လူတွေမှာဝါဒနာရှိတယ်တဲ့အဲ့ဒီဝါဒနာယောက်ျားကမိန်းမစိတ်ပေါက်တာမျိုးရှိတယ်အဲ့ဒါဆိုရင်မိန်းမစိတ်ပေါက်ရင်နောက်ဘဝကျမိန်းမဖြစ်တယ်မိန်းမယောက်ျားစိတ်ပေါက်တယ်အဲ့ဒါဆိုယောက်ျားဖြစ်တယ်မိန်းမကမိန်းမစိတ်ပဲပေါက်တယ်ဆိုရင်မိန်းမပဲဖြစ်တယ်ဒီမှာမိဖုရားရတော်ဘဒုံကမှယောက်ျားမဖြစ်ခဲ့ဘူးတဲ့ဦးဇင်းကဖြစ်ခဲ့မှုအဖြစ်ခုတော့မသိပေမဲ့လို့ဘယ်တော့မှမိမဖြစ်ချင်ဘူး။နောက်လည်းမဖြစ်ချင်ဘူး။ဒါသူ့ဝါဒနာနဲ့တူလေအဲ့ဒါကြည့်တော့ဦးဇင်းဒီအတိတ်ကမိမဖြစ်ခဲ့ချင်မှဖြစ်ခဲ့မယ်။ဖြစ်ခဲ့တဲ့ဆွေတော်မှာအဝိဇ္ဇာရဲ့မှတ်မှုကြီးအတိတ်ကိုမေ့တဲ့လူကြီးဖြစ်နေတဲ့အတွက်အမေရဲ့ဒုက္ခကိုဦးဇင်းတို့နားမလည်ဘူး။အဲကြောင့်အမေဒုက္ခအိုးနဲ့မဖြစ်အောင်နားလည်ရတယ်။ဦးဇင်းတို့ဒီအနုမာနမှန်ပြီးနားလည်ပေးတယ်။ဘာဖြစ်လို့လဲ။ကိုယ်ဝင်ယူတဲ့နေကစပြီးတော့အစားပြက်အသောက်ပြက်အိပ်ပြက်ဖြစ်လာတာအမေအဲ့တော့ဇာတိကိုမွေးတာကိုသူပြောစရာထင်လို့တော့သူပြောတော့မကြည့်နဲ့လေဘလောက်ပင်မလဲဟောပြပြရင်မာလာလေးအေးအခက်သွားခက်လာခက်ကိုယ့်အခက်ကွာခက်လို့အကုန်လုံးဒုက္ခရောက်တယ်ဒုက္ခပြေဖို့ဝင်လာတဲ့အတူတူပဲအဲ့ဒါနဲ့ happy လုပ်နေသေးတယ်ဟာဒီတော့နေတာကျတော့ပြင်ထွက်လာမှာ happy ပြောတာမထင်နဲ့ဗျာမွေးတဲ့နေတော့ဒုက္ခများတာမရှိဘူးမိမမိနေယောက်ျားဖောင်စီပြေဖို့အတွက်တေမင်းကိုလက်ဆွဲနှုတ်ဆက်တဲ့နေ့ဟာအဲ့နေ့ကိုမိကတေမင်းနဲ့လက်ဆွဲနှုတ်ဆက်ပြီးတော့ကိုကိုမွေးတာကမှ happy လုပ်နေတာအော်လို့မဆုံးဘူး
အတော်ကြီးစုတက်တဲ့သာသမီအတော်ကြီးစုတည်တဲ့သာသမီပဲအဲ့ဒါမိဘတွေကိုယ်တိုင်ဘယ်ကလာတဲ့ယဉ်ကျေးမှုမှမသိတဲ့အတွက်သာသမီပြည့်မှန်ပြီးပြတ်သွားတာမွေးခံထိုက်စိတ်မှာမွေးခံတာမှားသွားရင်သူမျက်ဝေမှာအကောင်တွေးမှာဟောမွေးနေတဲ့အမေကိုမွေးတာတက်တော့တက်တာမဟုတ်ဘူးဗျာမှန်းကြည့်လို့ရတယ်ဟုတ်တယ်မလားအမေကိုဘလောက်ပဲမိနေတဲ့သမီးဖြစ်နေပဲစီအဲ့ဒီနေကြအမေကြီးအဖေကြီးအော်နေဦးမှာပဲဘာဒုက္ခလဲတရားဟောတာကြည့်တဲ့စာတိပိဒုက္ခအဲ့ဒါထေရဝါဒဗုဒ္ဓဘာသာယူတဲ့ပုဂ္ဂိုလ်တယောက်အနေနဲ့ပေါ့နော်ကာရဝဇ္ဇန်ဒီဝါဒဆိုတာတတုရိစကတိညာကာလိနာဓမ္မတောင်းနဲ့စသည်ဖြစ်ပေါ့နော်ယူသည်ထိုက်တဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးယူသည်တောင်းတရားကိုနာဖို့လေလိုသေးတယ်ပြီးတော့ကတိညွတ်တဲ့ပုဂ္ဂိုလ်မှာကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေကျေးဇူးပြန်ဆက်နိုင်အောင်လဲကြိုးစားဖို့လိုသေးတယ်အခုကြည့်လေမွေးလေကိုယ့်ကိုအသက်ပေးပြီးမွေးတဲ့အမေတယောက်ကိုတော့ကိုကောင်းတဲ့မှာအတိအမှန်ပြုဖို့လိုအပ်ပါတယ်အဖေကလည်းဘယ်တော့စိတ်တော့ရောက်နေမလဲမသိပါဘူးတက်တော့တက်တာနဲ့မွေးလာပြီးမှအမလီငါလူဖြစ်ပြီကွာမဟုတ်ဘူးငါလူဖြစ်တာမှဒုက္ခရောက်ပြီကွာလာပြီဇာတိပိတုကစတက်ရေးပဲပြောကြအဲ့ဆိုရင်မွေးနေကိုရောက်တိုင်းရောက်တယ်အနည်းဆုံးတော့အနည်းဆုံးတကယ်လို့မြန်နည်းနည်းပိုတိတက်မယ်ဆိုရင်နည်းနည်းညှစ်တင်တာတစ်လတစ်ခါလားဒီတဲ့ပိုတိတက်မယ်ဆိုရင်တစ်ပတ်မှာတစ်ခါလူတိုင်းမှာအခုဟိန္ဒူဝါဒယူရပေါ့နော်တဏှာအင်္ဂါဘုလိုကြာတာတွေတောက်ကြလို့ရှိနေတာပဲ။အင်္ဂါသားဆိုရင်အင်္ဂါလေးတဲ့မွေးနေပဲလေ။ကုသိုလ်လုပ်ပြီးလို့မရဘူးလား။မလုပ်ပါဘူးဒီလူတွေ။ပြောရတာတော်တော်ကိုစင်မပြေတယ်။ဟုတ်ပြီသူများဝင်ပြီးကြည့်အောင်နော်။တစ်နေ့မှတစ်ခါပဲဦးဇင်းကတောင်းဆိုတာပါ။တခြားမထောက်ဆိုတစ်နေ့မှတစ်ခါတော့ပဲလုပ်ပြီး။ဟုတ်ပြီ။သူသိတတ်ပြီ။အရွယ်လေးနဲ့ရောက်ပြီ။ကိုပစ္စည်းလေးရှိပြီဆိုရင်ပေါ့နော်။ဝင်နေလုံးမယ်။မင်းတို့တဲ့ကမှာအဲ့ဒီနေ့မှာဘာမှတငယ်ချင်းတွေနဲ့ပတ်သက်ပြောတာပါလိုက်မလို့နဲ့အဲ့မွေးနေ့ဆိုတာ family နဲ့ပဲဆိုင်တယ် small family ပေါ့နော်မိတ်ဆွေပေါင်းတဲ့ဘာမှမဆိုင်ဘူးအဲ့ဒါကြောင့်ကိုနံပါတ်1ရေးကြည့်တာအမေပဲအဖေတော့အဲ့လိုရင်ကြည့်ဘူးမွေးနေ့မှာအမေကအရေးကြီးဆုံးအဲ့တော့အမေနဲ့မတက်တဲ့လူလည်းရှိသေးတယ်ဘယ်ဦးပေါက်တဲ့လူတွေမှမသိဟုတ်ဘူးအဲ့လူတွေကဦးပေါက်လာတယ်အော်ပါအမေနဲ့မတက်တဲ့လူရှိတယ်အဖေနဲ့မတက်တဲ့လူရှိတယ်နံပါတ်1အရေးကြီးတာအမေနံပါတ်2အမေကို support နဲ့လုပ်ပေးတယ်အဖေနံပါတ်3ကိုပဲသုံးလို့ရှိရင်သုံးအောင်ပေါ့ဘာမှကိန်းမို့ရလေးနေတယ်ကိန်းမို့ပြီးချင်တယ်တို့လိချင်မို့ရအဲ့ကိန်းမို့ဝယ်ပတ်သက်ပေါ်အောင်ပါပေါ့အဲ့ဒီမှာမနေ့စောစောထားလိုက်တော့ထားပြီးတော့ပြန်ရှိကိုတာတွေပန်းလဲတာတွေရေလဲတာတွေတော့မိဘဘာမှမပြောနဲ့အောင်မနေ့ကကြအမေကိုမွေးနေလက်ဆောင်ပေးမယ်သွားပြောမိနေအောင်ကိုကိုလို့အနီးမှာပြေအဝေးမှာပြေကိုကိုလို့ဟုတ်ပြီပြီးရင်ကိုလည်းကိုချင်တယ်စိတ်ပါညံ့ရှင်သူများမခိုင်းဆိုတဲ့စိတ်လေးနဲ့ပေါ့နော်ဆုံးဝဲပြပြနန်လောက်ပေါ့ချက်ဆုံးတော့ကတ်ဖြစ်နိုင်မယ်ဆိုအဲ့ဒီဥပုပ်ယူလိုက်ဥပုပ်ယူတာအော်ပြီးသွားပြီဆိုရင်ဒါထူတာပဲညဝေတော့မယ်အနည်းမှရှိရင်အနည်းမှအဝေးမှရှိရင်အဝေးမှအနည်းမှရှိရင်လည်းပဲမိဘကိုကွန်မွာထားအဲ့ဒီနေတော့မာနလုံးအောင်ပြင်ဖို့လိုအပ်တယ်ဂါရဝနိဝါဒအော်မထိုင်းရှိခိုးပြင်လဲလေးကိုင်းပြောပြအမေကြီးဖေးအမေပေးတာမရှိဘူးဆိုရင်သားဆိုတာရှိမှာမဟုတ်သမီးဆိုတာရှိမှာမဟုတ်ဘူးအတိတ်ကကံကြောင့်လူဖြစ်တာမှန်ပေမဲ့လူဖြစ်ခွင့်ပေးတာမိဘတွေပါမိဘတွေရဲ့ကြီးစိုးကြောင့်အခုကုသိုလ်တွေလုပ်နိုင်ခဲ့တယ်အဲ့ဒီကုသိုလ်တွေကသားရဲ့ကုသိုလ်သမီးရဲ့ကုသိုလ်မဟုတ်ဘူးအဲ့ဒါအမေရဲ့ကုသိုလ်အဖေရဲ့ကုသိုလ်ဒါကြီးပြောတာပုံလို့ပဲလေတကယ်ကုသိုလ်ပဲအဲ့သူကုသိုလ်လို့ပြောရင်သူကျင်နေတာဟောအဲ့လိုပြောရင်နည်းနည်းခံစားကြည့်အဲ့ဒီစကားကြားရင်ကျွေးပြီးပေါ့မိဘတွေနေတဲ့နေတိုင်းမွေးနေ့ကိုမရောက်ခင်ကတည်းကကုသိုလ်ဖြစ်နေတာငါသားမွေးနေ့ငါသမီးမွေးနေ့ဘယ်နေ့လဲသွေးနေလေကိုကုသိုလ်ဖြစ်တာဒါဘာဝနာပဲလေဘာဖြစ်လို့လဲ
အဲ့ဒီနေ့ကငါသားငါသမီးတိတ်လိမ္မာတာပဲအဲ့ဒီနေမျိုးကိုခဏခဏတွေးခြင်းပါတယ်သူပြောနေရင်အလိုလိုနေနဲ့အမိဘရဲ့စိတ်ထဲမှာကုသိုလ်ဖြစ်နေတာအနည်းတွေပဲအဝေးရဆိုပုံစံပြောဖို့အဲ့လိုမပြောတတ်ဘူးလားဘာမို့တဲ့လူနဲ့ကြတော့နိုင်ပေါင်းများဆိုတာဖုံပြောပြီးတော့ဖုံးမိကိုပုံမှန်ပြီးတော့အမေစီဆက်တာကြတော့ကွာပြီးပြီအမေပြီးလားသမီးလောက်ရှိသေးတယ်ဟိုကကြတော့လောက်ရှိတယ်ပြောတာရပါတယ်အဲ့လိုရင်ကြည့်ပါအပယ်ပုံမဲ့လူကြတော့အသေးတယ်အပယ်ကိုကဲမဲ့လူကြတော့ပြောမပြောချင်ပါဘူးဘုရားကမွေးနေကဲမလီးပါနဲ့ပြောတာမဟုတ်ဘူးပြီးတော့တကယ်ချင်းကိုမခေါ်ပါနဲ့ပြောတာမဟုတ်ပါဘူးဘယ်သူအရေးကြီးဆုံးလဲတကယ်ရေးကြတာကိုမိဘရေးကြတာလားအဲ့တော့အာရတကယ်ချင်းတွေကမွေးနေချွေးခိုင်းသေးတယ်ချွေးရမလို့ဘူးကျွေးမှာမဟုတ်ဘူးဟာနေမွေးနေငါကျွေးပါဘာလို့ကျွေးမှာမမွေးတော့နေပဲပါနေတာမိဖို့မရတဲ့ကောင်တွေအခုမှကိုကြီးဘွားမှာလာပြီးမွေးနေကျွေးပါလိမ့်ပါလိမ့်မယ်ကျွေးဖို့ပြောလိုက်ဟာနေကစီနဲ့လိုက်တာမှန်တယ်ကစီနဲ့မွေးနေကကစီနဲ့တယ်မွေးနေနေလို့နဲ့တပြားမှမဆိုင်ဘူးငါမွေးတော့နေလို့တကောင်းမှဖြစ်ဘူးအမေနဲ့အဖေပဲတော့ခံနေတာလားအဲတော့ငါမွေးနေမှာအမေနဲ့အဖေပဲရှိရဒါဘုရားဝါဒယူရအခုလိုလေဇာတိပိဒုက္ခကိုဒုက္ခခံပြီးမွေးခဲ့တဲ့အမေဖေကိုကဒုက္ခခံပြီးတရက်ပဲအဲ့ဒီနေရာမိဘနဲ့နေလာလုံးတဲ့ဆိုရင်ခွင့်ယူလာတရက်တည်းကိုမေကလာလက်ချီပြီးတော့ခွင့်ယူပြီးကိုကမှလို့ကြွေးသေးတာပဲဒါလေးမှပြောအားမရလိုက်တာဒီလူတွေကိုအဲ့တော့လာမွေးနေအဘိဓါတိတူမိပြေအမေဒါမွေးနေကလေးဘောဒါသမီးတွေအမှတ်တရကိုသူပြည့်စတာမအခုသူပြည့်စတာအမေဖေကိုယ်တိုင်အခုသူပေးနေတာပြောမကောင်းဘူးမိဘကတိတ်ရေးကြီးတယ်ဗျာစစ်စစ်လာတဲ့မြင့်ကအရေးကြီးဆုံးပဲအောက်မှာရှိတဲ့စံကြောင်းကအရေးကြီးဘူးမြင့်စီကစီးလာတဲ့တိုင်စံကြောင်းကတရှင်းမှာပဲစံကြောင်းကကောင်းမွန်မှာပဲမြင့်ကိုကမမှန်တာလေအဲ့ဒါရေးကြီးတာကိုတော့ပါအဲ့အတိပေးထားမယ်ဆိုရင်ဒီလူမျှဝေဒါရှင်တန်တော့ပါလားပြီးတော့သူ့မှာယုံကြည်ချက်ကိုရသွားတယ်ဒီပါကငါမသိခင်ကလေးကားတောင်မှငါ့ပုံမှာ view site ပြီးတော့ကုသိုလ်လုပ်ပြီးတဲ့ဆိုရင်စိတ်ချပြီဘုရားဝါဒယုံကြည်တာကနောက်ဘဝရှိသေးတယ်လို့ယုံကြည်တယ်လေကိုယ်အနေနဲ့ပြောတာကရဟန္တာလည်းမရှိဘူးရဟန္တာနောက်ဘဝမရှိဘူးကိရိတာရှိတဲ့တော်အားလုံးဒီနောက်ဘဝဆိုရှိတယ်စိတ်ချတာပေါ့အော် happy birthday လုပ်နေတာအဲ့ဒီမွေးနေအိမ်တော်မကတ်ဘူးလူကမွေးတာမဟုတ်လားမသိအေးပေါ့လူလိုတွေ့တာမသိပြီလို့လူမနေတာလေပြောတာအားရပြောချင်တော့လို့မဟုတ်ပါဘူးတကယ်ပါဘုံမတွေလောက်တာလွယ်တော့လို့ဘယ်ကကုလာတွေရင်ကျင်းမှမသိဘူးနဲ့အဲ့ဒီကို happy birthday to ဖူမှုန်နေသေးတယ်ကျောင်းနဲ့တိုင်းမမောက်နဲ့ပြောင်းတိုင်းစိတ်ကိုမှားလိုက်မွေးနေများကြီးကြမ်းဖန်လူတွေကကိန်းမုံမရလို့စိတ်ဆိုးရတာနဲ့မွေးနေလက်ဆောင်မပြလို့စိတ်ဆိုးရတာအဲ့ဒီနေရာတရားပွားနေရမှာဓမ္မစစ်ကြရဲ့ထုံးစံတိုင်းဒီစီမှာပြိပလာအနည်းဆုံးသီလလေးတော့လုံးမို့လို့လေဗျာခပ်ပါလူတွေကအဲ့ဆိုရင်သိသွားပြီးတဲ့နောက်မှာဆိုလာမယ်အရှင်တန်တဲ့ကာလမိဘတွေအသက်ရှိနေသေးတယ်၍ကိုကကုသိုလ်နဲ့ပြိဆက်လို့ရတယ်ပြီးတော့နောက်ထပ်သိသွားတဲ့ကာသိသွားပြီသိသွားဘာတော့ပဋိဒါနဒါပေမဲ့ပဋိဒါနကျန်လို့မရဘူးကျုပ်ကပြီးပြီလေဒါနသင်တရားလုပ်ပြီးတော့ပဋိဒါနကိုအမြောက်ဝေတဲ့ကောင်မဘလို့ဝေမလဲဟုတ်ပြီအဲ့ဆိုရင်ကိုရဲ့အမေနဲ့တကွာဘဝတစ်ပါးပြောင်းလို့ပါတော့အော်ဒီလိုမျိုးလားဘာဖြစ်လို့ကိုမေကလက်ကျနေမယ်ဆိုရင်ကိုပေးတဲ့အမြတ်သူမခေါ်နိုင်ဘူးတာတို့မခေါ်နိုင်ဘူးဆိုရင်ကျန်တဲ့လူတွေပါရအောင်အဲ့ဒါလူမြတ်ဝေတယ်ကိုပြန်ပေးကြည့်အောင်ဒါမျိုးလုပ်လာလို့လူလည်းမလုပ်ဘူးလုပ်တဲ့လူရှိတယ်ဒါပေမဲ့ misculture ယဉ်ကျေးမှုတွေရောထွေးနေတယ်ဆိုတာကိုနားလည်ဖို့သိလိုအပ်တယ်ဒါဘုဒ္ဓပဲဘာအားရဘာမွေးနေလို့လုံးအနေနဲ့နေတဲ့မွေးနေပဲဒီနေ့အိပ်ပျော်သွားတယ်နိုးလိုက်မွေးနေပဲသိသွားရင်မွေးနေတော့မရှိတော့ဘူးလေနေတဲ့မွေးနေပဲဟာဩထူးထူးဆန်းဆန်းအဲ့ဒီခန္ဓာရှိနေသေးတယ်၍မိဘဆိုတာရှိနေသေးတယ်၍ကုသိုလ်မမေ့ဖို့လိုအပ်ပါတယ်အဲကြောင့်န
လားတစ်ခါပဲဖြစ်ဘုန်းကြီးဆက်ဆက်ပြီးတော့ဥဒ္ဒလပေးချောင်းပြောပြပေးရတယ်ပြီးတော့စောင့်နေမျိုးနွယ်တဲ့အဲ့စောင့်နေမျိုးနွယ်ကြီးကိုဦးဇင်းတို့ပြောခဲ့မှုပါလေတရားရဲ့စကားအရာနော်လောကတာစရိယပြီးတော့ညာတထာစရိယဘောဓထာစရိယဆိုတာလူမြတ်ချင်းတဲ့ပုံကိုတယောက်ပါတဲ့အများတို့မတွေ့နိုင်ဘူးဆိုရင်အနည်းဆုံးပုံကိုတွေ့ရတယ်ညာတိဆိုတာညာတိကိုဦးဇင်းတို့ဆွေမျိုးသုံးတွေးတာဦးဇင်းတို့က same species ဆိုပါစို့ cat species ဆိုတာကြောင်မျိုးနွယ်ဆိုတာရှိတယ်ကြားတို့ချင်းသေးတို့တစ်သေးတို့ခွေးတို့ကြောင်တို့အားလုံးဟာသူက cat species လို့လာသုံးတယ်ပြီးတော့ bee species စသည်ပေါ့နော်ပြားဆိုတဲ့စကားလုံးတူတဲ့ကောင်းအားလုံးကပြားပဲဒါပေမဲ့ဦးဇင်းတို့ကပြားမတူဘူးလေအိမ်များကြီးတော်ပြားကြီးအားမျိုးမျိုးဒါအဲ့လိုခွဲနေမှဆိုဘလို့လူကြီးပြီးနိုင်မှာတော့လူနဲ့ဒီတိုင်းပဲဦးဇင်းတို့ human species လူသားချင်းတူတူ human being is human being ပထမဆုံးတွေ့ရပါပြီးမှနောက်တစ်ဆင့်လာတယ်အသိဉာဏ်ရင့်ကျက်သွားရင် living being is living beings တရှိတော့လို့မြင်တယ်ဒါကြောင့်မို့လောကမှာရှိတဲ့ဘုံလူမြင်တတ်တဲ့လူတားနေတယ်သူချစ်တဲ့လူကိုပဲလူလို့ထင်တာသူနဲ့မတည့်တဲ့လူလို့မထင်ဘူးချစ်ညာတထစရိယညာတိဆွေမျိုးဆိုတာတခြားမဟုတ်ဘူးလူနဲ့တူတဲ့အမျိုးပြောတာအတိကျတဲ့ကောင်အတွက်အမေနဲ့တည်သွားအဖေနဲ့တည်သွားတဲ့ပုံကိုပြရဒီကိုလည်းမရှိဆိုရင်သူကဆွေမျိုးမရှိတော့ဘူးလေအဲ့ဒါညာတိဆိုပြောလို့ရသေးလားဘယ်လာမှမသိတဲ့လူအဲ့မဲ့လူဟာလူနဲ့တူတဲ့အတွက်လူအလုံးဟာကိုယ့်ရဲ့အမျိုးပဲအဲ့ဒီအမျိုးကိုကိုယ်ကစောင့်ရတယ်စောင့်တဲ့နေရာမှာတတိထားဖို့ပါပါကီပုံစံနဲ့စောင့်သိမှန်ပါကီတွေကမာနာကြီးတယ်မှန်တယ်မာနာကြီးကဆမ်းတော့မဆမ်းဘူးဗျပါကီတွေမှာရုပ်ဆိုတာမရှိသလားကြားလို့မချဘူးကြားဘူးပါကီရုပ်ဆိုတာကျုပ်ကကြီးရဲ့အကြောင်းဒီဒေါသကင်းတာယောဂကင်းရဲ့အကြောင်းဒီဒေါသကင်းတာဟောနံပါတ်1တာကီတွေဒေါသကင်းတယ်ဆိုတာကိုမေးစရာမလိုပဲနဲ့သိတာနံပါတ်2တာကီမှန်ချမ်းသာတာများတယ်အဲ့ဒါကြည့်တော့လေလောဘကင်းခဲ့တယ်ဒါမဆန်းဘူးလေဖះနဲ့ပတ်သက်ပြီးတော့အမျိုးဖြစ်လာတဲ့လူကတော့တော်ရမဆန်းဘူးဖះနဲ့တက်ရဲ့ပတ်သက်တာမဟုတ်သေးပဲနဲ့အပြေကတော့မှပြီးတော့သူတို့မာနကြီးတာဆန်းတော့မဆန်းတာသူတို့မျိုးထဲမှာစင်ရသားမရှိဘူးသူတို့မျိုးထဲမှာရုပ်ဆိုးသူမရှိဘူးဆိုတော့သူတို့မျိုးနဲ့တော့ပေါင်းရင်ပြက်ကုန်မှာကန်ကုဘင်းဆိုတော့ချမ်းမှာပေါ့ဆိုတော့စိတ်နှလုံးမှာဆိုပါစို့အခုစင်မိုးလူတွေဘူဝဲစားနေတယ်ပေါ့မလား330ပဇာညာဒီမှာပို့တော့သူတို့ကြောင်းမဆိုရင်လည်းကတော့ရတယ်အမြင့်ကိုပို့ပြရတယ်တေးကြောင်ပြောလာအောင်အဲ့ဒီပင်ကကန်ကုလို့ရတယ်ပြက်သွားတာကန်ကုရင်ပြက်သွားတာပဲမကူးတယ်လေအခုလည်းဒီတိုင်းပဲလူကလေပုံတူတာတော့ကုရင်လူပြက်တာလေအဲ့စင်ပုံတူတာပါလေပြောခဲ့တယ်လေဒါနကုသိုလ်တော်တော့ကကိုကျင့်ရမယ့်အရာရဲ့အများနဲ့တူအောင်နေရမယ့်အရာပြောခဲ့ဘူးတယ်လေမှန်ပြီမလားနေဘူးနာဘူးထမ်းမှာပေါ့လေတတတိလစာကဒီလူဟာဘယ်လူမျိုးဖြစ်နေတတယုံကြည်မှုတွေပေါင်းရတယ်ယုံကြည်မှုမှာဘဝတစ်ခုစာပဲယုံကြည်တာရဲ့သံဃာအတွက်ယုံကြည်တာရဲ့မတူဘူးဘဝတစ်ခုစာယုံကြည်တဲ့သူတွေကလောကမှာအများကြီးတွေ့တယ်ဒါပေမဲ့သံဃာအတွက်ယုံကြည်တဲ့ပုဂ္ဂိုလ်ကလောကမှာနည်းနည်းပဲတွေ့တယ်အဲ့ဆိုရင်အဲ့ဒီတွေ့တဲ့ပုဂ္ဂိုလ်ကိုတွေးတဲ့အတိုင်းပေါင်းကြည့်ကိုဘယ်လောက်တွေးတာတဘောစာတွေးတာလားဆက်ဘောစာတွေးတာလားသံဃာတစ်လျှောက်စာတွေးတာလားကိုပေါင်းမှုတွေလေယုံကြည်မှုပြီးတော့တိလအလေးအကျင့်ကောင်းတဲ့လေ့ကျင့်ရှိတဲ့သူပေါင်းအောင်မယ်ကာယကံပြောဝစီကံပြောကြိုက်တာကိုပြောမိဘနဲ့ပတ်သက်သိတတ်ရမယ်ဂျပန်လူမျိုးတော့မိဘနဲ့ပတ်သက်သိတတ်တာမရှိဘူးပမာတွေကဗုဒ္ဓစာပေသင်ပြီးတော့မိဘနဲ့ပတ်သက်ပြီးအဲ့လိုမသိတတ်ဘူး
ဂျပန်ကဗုဒ္ဓစာပေမတင်မဲ့နေမိဘနဲ့ပတ်သက်တာအသိတတ်တာ။ကွာလိုက်တာအဲကြောင့်ကိုလည်းသိချင်မကြည့်ဘူးသိရေးကြည့်တယ်ကိုထင်ကြည့်တယ်မာနဝင်မှမနေတတ်တာ哦ပြီးတော့စာကပေကန်တက်တာကိုညတက်တာချင်းတူတဲ့ပုဂ္ဂိုလ်ပြီးတော့ပညာအတွေးခေါ်အသိမှန်ကန်တာချင်းတူတဲ့ပုဂ္ဂိုလ်အဲ့ဒီလေးခုတည်းမှာအရေးကြီးဆုံးပါတယ်လို့ထင်တယ်အဲ့ဒါနဲ့ပညာပဲယုံကြည်မှုနဲ့အသိဆင်းရဲလို့မထုံနိုင်မတတ်နိုင်တာကိစ္စမရှိဘူးပြောလို့မရှိလို့ကိုကြည့်တယ်မကောင်းတာကိစ္စမရှိဘူးဒါပေမဲ့မှန်ကန်တဲ့ယုံကြည်မှုနဲ့ကောင်းတဲ့ယုံကြည်မှုနဲ့မှန်ကန်တဲ့အသိရှိဖို့လိုတယ်အဲ့ဆိုရင်တတ်တာနဲ့ပညာပေါင်းလိုက်တာနဲ့တကယ်နဲ့သီလဆိုတာလိုလိုရပါတယ်သာမဆိုတာလိုလိုရပါတယ်ပြကြသွားတယ်အဲ့ဒီပုဂ္ဂိုလ်စဉ်တော့ပေါင်းအောင်ခက်တာကစောင့်နေမျိုးနွဲဆိုသူတို့ဘယ်လိုမျိုးတွေးလဲမသိဟုတ်ပြီကရင်ကဗမာမျိုးလားကရင်မနဲ့ဗမာရတာရှိတာပဲလေအဲ့ဒါအမျိုးမဆောင်ပါကျူဖို့သူမျိုးသူမဆိုင်ဘူးဗျအတိတ်ကပါလာတဲ့ကံနဲ့သွားတွေ့တဲ့ခါမှာဘယ်မျိုးပဲဖြစ်နေချစ်တတ်တာပဲချစ်တတ်တာပဲအဲချစ်ချင်းချက်ချင်းကိုမထားပါနဲ့အတိနဲ့သာရှောင်းနိုင်ပေါင်းနိုင်အောင်ဟိုကသင်ပေးရတယ်ကိုဘွားအတွက်မကောင်းတဲ့ပုံပုံမျိုးတွေမပေါင်းတဲ့ပုံကိုဘွားတဲ့ကောင်းတဲ့ပုံတွေပေါင်းပေါ်ဘာဖြစ်လို့များအတွေးလွဲနေလဲမသိဗမာတွေလေအမျိုးချစ်ပြောပြီးနိုင်ငံခြားမှာလောက်စားနေကြတာအဒီမဲ့နိုင်ငံပြီးတဲ့တကကိုယူလာတယ်တူးလားအဲ့ဒါအမြင်မကျင်းပါနဲ့ self confidence ကိုယုံကြည်တဲ့ပုဂ္ဂိုလ်က open minded စိတ်ကိုဖွင့်ထားတယ်စိတ်ကိုဖွင့်ထားတဲ့ပုဂ္ဂိုလ်လည်း self confidence ကိုယုံကြည်တာပဲလေ selfish and a narrow mind ဒါ combination အတားကြည့်တဲ့ပုဂ္ဂိုလ်ကအမြင်ကျင်းတယ်အမြင်ကျင်းတဲ့ပုဂ္ဂိုလ်အတားကြည့်တာပဲအတားကြည့်တဲ့ပုဂ္ဂိုလ်တရားနေစနေရမရှိဘူးအဲ့ဒါကြည့်ရှင်းရပါကြည့်ပြောတာလဲမေးလိုက်ပြောစရာအများကြီးရှိတယ်သမီးတခုနဲ့ပြောတာလုံးတော့ကျောင်းမှာပေါ့ဒီကလာဘူးဒီကုနဲ့ပြေစားပြီးနေအဒီလိုနာမည်ပြောလေဒီကကျောင်းဒီကတော့သမီးပဲအမျိုးဆောင်သွားတဲ့အတွက်ရလာတဲ့ကျိုးအခုထိအိမ်နာမယ်မပြတ်ဘီရင်ကအသားကြိုက်တယ်ဘီရင်ဖြစ်အသားလည်းတခြားသားမကြိုက်ဘူးသမီးသားမှကြိုက်တယ်အသားလည်းကြိုက်တယ်ပြီးတော့ဗာလဲတိုးလိုက်ရတာလည်းကြိုက်တာဟုတ်အဲ့ဒါဘီရင်ပြစ်ပြီးဆိုအာရဟိုပြစ်ဒီပြစ်ပြီးသူသွားရင်သူများလည်းပါတယ်တော့အကောင်ကြီးအများကြီးသေးပြီးတော့ပြည်သူတွေတားလို့ရှုပ်တယ်ဘီရင်ကောက်ကွက်ဖို့ပဲအဲ့ဒါနဲ့ပြည်သူတွေကနေပြီးတော့လေဒီတော့ဖြစ်တဲ့ဘီရင်ဝေးဝမသွားနိုင်အောင်ဆိုတော့ဒီတော်ကြီးကိုလေဝိုင်းတယ်ပြီးတော့သမီးကိုထက်ထားလိုက်တယ်ဒါပေမဲ့တတ်တာလည်းစိတ်ကမရှိဘူးတနေ့တကောင်ဖြစ်ပြီးနှစ်ကောင်ဖြစ်ပြီးသုံးကောင်ဖြစ်ပြီးစိတ်ကကတ်နဲ့တတ်တာအဲ့ဒါနဲ့တိုင်မင်းတယ်နှစ်အုပ်စုပေါ်တော့သမီးနှစ်အုပ်စုဒီဘက်ခေါင်းဆောင်တဲ့သမီးတစ်အုပ်စုဖျားလန်းခေါင်းဆောင်တဲ့သမီးတစ်အုပ်စုငါတို့ဒီနေ့သာဆိုရင်တော့စိတ်မကတ်နဲ့နေမယ်ဆိုတော့မျိုးဟာပြတ်သွားလိုက်မယ်အမျိုးပြတ်သွားအကုန်သိမှာအဲ့ဒါနဲ့ဘင်းနဲ့အပေးယူလို့ဒီနေ့တကောင်သိပြီးမယ်စင်ဒီတော့လုပ်တာလာသိပြီးမယ်လာမဖမ်းနဲ့လာမပြည့်နဲ့လာဖမ်းလာပြည့်ရင်အားမရလို့အဲ့လိုမှပြည့်ရင်ပြည်နေမှာအဲ့ဒါတစ်ဖက်စီပေါ့နော်ဆိုပါစို့တဲ့အုပ်စုရဲ့နေအုပ်စုရဲ့တဲ့အုပ်စုကပြာလောင်တဲ့အုပ်စုကဒီဝရလောင်ပေါ့တလက်စီသိပြီးနေရတယ်ဘီရင်ကအမိထုတ်ရတာကခေါင်းဆောင်နှစ်ကောင်ကိုလုံးဝတတ်ခွင့်မရှိဘူးတဲ့အဲ့ဒါနဲ့တရက်ကြတော့အုပ်စုနှစ်မှာပါတဲ့သမင်မတကောင်သူရဲ့ဗိုက်ထဲမှာလေပုံလေးရထားတယ်သူကသိတာပေါ့အဲ့ဒါနဲ့သဘောတူတာတကောင်မတရားမှာလေနှစ်ကောင်သိစရာမလိုဘူးလေအဲ့ဒါနဲ့အုပ်စုနဲ့ခေါင်းဆောင်ပြတယ်ဒီဝရလောင်းကိုပြောတယ်ကျမမှာတဲ့ကိုယ်ရနေတာဖြစ်တဲ့အတွက်တဲ့ကျမသိတာကိစ္စမရှိဘူးဘာမှမသိသေးတဲ့သားတစ်ကောင်သိတာဆင်မပြေဘူးအဲ့ဒါကျမနေရာမှာအစားထိုးပြီးတော့တယောက်တစ်ကောင်သိခိုင်းလိုက်ပါကျမသားမွေးပြီးကျမသိပေးပါမယ်ပြောတာခေါင်းဆောင်ဆိုတာကလေသင်္ကာဟချိမင်တရားလေဗျအတ္တတမကြည့်ရဘူးအများရှိလို့ခေါင်းဆောင်ဖြစ်တာ
ကိုတယောက်တည်းနေခေါင်းဆောင်ကိုဖြစ်လာမှာမဟုတ်ဘူးအဲ့ဒါနဲ့အဲ့ခေါင်းဆောင်တော့လက်မခံဘူးဟေးမရဘူးကိုလည်းကြရင်မလွယ်စတမ်းပဲမိခံပေါ့ဒါပေမဲ့မတရားဘူးလေနှစ်ကောင်တရားမကိစ္စအဲ့ဒါနဲ့အုပ်စုတဲ့ခေါင်းဆောင်ဖြစ်တယ်ဖျားတော်သမီးစီလာတာဖျားတော်သမီးစီလာတော့ဒါဖြစ်နေတာပေါ့ဒါပေမဲ့ခက်တာကသူစားသိပေးပါလို့လည်းပြောရင်ဘယ်သူမှသိမှာမဟုတ်ဘူးအဲ့ဒါဘာလို့ငါပဲသိခံမယ်ဟောသိခံဒီလိုပေါ့တင်းပြီးတော့စောင့်မယ်ဟောအုပ်စုတဲ့ခေါင်းဆောင်သမီးဖြစ်နေတယ်ဘယ်သူမှမတတ်ရဘူးအဲ့ဒါနဲ့ဘေးစီကိုတွားပြီးတော့ပြောတာပေါ့လေဟာဘာမှဖြစ်ပါလေဆိုတော့မေးမြန်းပြောဆိုမှကြည့်ဒီသမီးကသူနဲ့ဘာမှမတော်ဘူးလေသူရဲ့သားလည်းမဟုတ်သူရဲ့သမီးလည်းမဟုတ်ဘူးဒါမှဘာတော်လဲညတိအမျိုးတော်တာမဟုတ်အမျိုးတူတာအဲ့ဒါကြောင့်ညတိကိုအမျိုးတော်လို့ဘာသာပြန်တာနဲ့အမျိုးတူလို့ဘာသာပြန်တာတားกว่าအမျိုးတော်လို့ဘာသာပြန်ကျင်းမြောင်းအမျိုးတူလို့ဘာသာပြန်ကျေပြတ်သူနဲ့မျိုးတူတယ်အဲ့မဖြစ်သင့်ဘူးဒါကြောင့်ကျွန်တော်သိခံတာအဲ့ဒါနဲ့ဘေးကပြီးတတ်တယ်တဲ့လူကြီးဆိုတာပြီးတတ်တယ်တဲ့ဘယ်တော့မှမှားနေတဲ့လူကြီးတွေကအဲ့လိုအမှန်တရားပြောရင်အလိုလိုလက်ခံနေတဲ့ဒါပေမဲ့ခဏမှားပြီးတော့ကောင်းတာပြောတာလက်မခံတော့တာလူကြီးတော့မဟုတ်ဘူးကြည့်အဆိုးနေကောင်းလက်မခံဘူးအဲ့ဒါနဲ့ဖျားလောင်းသမင်တကောင်ကြောင့်သမင်အလုံးပြီးမရပါမိဂဒါဝနမိဂကသမင်ဒါကဘေးမဲ့ပြီးတာဝနကတော့သမင်ကိုဘေးမဲ့ပြီးရတော့တဲ့ဖြစ်ခဲ့တာကြားပြီဖျားလောင်းလူစဉ်ကာလာကြတဲ့ကအခုထိဘောဓမဖျားပွင့်ပြီးတဲ့အထိမိကတော့ပဲအမျိုးကိုစောင့်ခဲ့တယ်တတာသီလစာကပညာအဲဒါဆိုရင်ယောက်ျားယူတာပဲမိန်းမယူတာပဲဘယ်သူယူမှာလဲချက်တက်လို့ယူလို့ရတယ်ဒါပေမဲ့တွေးပါမိဘကတင်ပြီးသားမကောင်းမိတာကောင်းအောင်ယူတယ်အကုသိုလ်တင်ထားတယ်အကုသိုလ်စိတ်ရဲ့ဒုစရိုက်ရဲ့ကုသိုလ်စိတ်ရဲ့ဒုစရိုက်ရဲ့ပုံညာကိရိယာတင်ထားတယ်ကိုယူမဲ့လူတယောက်ဒီတိနာသမာဓိပညာသမုတ်တဏ္ဍာတိစာကပညာနဲ့ပတ်သက်ပြီးတော့တာမြင်မဲ့ပုဂ္ဂိုလ်ဆိုတော့အဲ့လိုဘယ်တော့မှမဖြစ်ဘူးဝိသကကြည့်လိုက်ဝိသကတာမြင်မဲ့လူယူတာမြို့တို့နေရာလည်းတို့ဝိသကဒီနေ့ဆရာရဲ့သမီးမေတ္တကရဲ့ညီရာဇဂျုတုမကရတိုင်းရပေါ်နာဝရဏကပါဝတိတာပေါ်တာတိုင်းအားမဆိုင်ပြီးတော့အမျိုးလူကြီးကိုတတ်တာမတူတာအောစရာပဲသူတို့ရဲ့မိသားစုကမိစ္ဆာဒိဋ္ဌိဝိသကရဲ့မိသားစုကတမ္မာဒိဋ္ဌိဒီကတော့ပြောနေတယ်ပြီးဖို့ကံဝဝေးအတိဆိုတာမရှိဒါပေမဲ့ထူးဆန်းတာကဒီလူကြီးရဲ့ကံကျင်မှာပြောရမှာပေါ့နော်ဝိသကပြီးပြီးတော့သူတို့မိသားစုစုလုံးတတ်တာဖြစ်တယ်အဲ့ဒါကြောင့်သူမြတ်နဲ့ပေါတဲ့ကမှာကိုယ်မှာအနှစ်ရှိပါစေကိုပြောနိုင်မလို့တချို့မဟုတ်ဘူးအင်းစီဥစ္စာကြောင့်ကိုယ်ကပြောင်းသွားတာမပြောမှမဟုတ်ဘူးဒါသူ့ရဲ့ life သူ့သဘောဒါပေမဲ့ဦးဇင်းတော်ကပို့တွေးရတယ်ကြိုတွေးတာရောရတယ်တဏှာအတွက်ဆိုရင်ပို့တွေးရတယ်ဘောအတွက်ဆိုရင်ကြိုတွေးရတယ်အဲ့ဒါမှတက်တာပါလေသူမတွေးဘူးလားကိစ္စမရှိဘူးဗျာသူနဲ့သူသွားတာကိုလာကိုသွားတာအခုဦးဇင်းတော်တင်ပေးနေတယ်တင်ပေးနေဆိုတာကဒီလူတွေနဲ့ကိုယ်နဲ့အမျိုးတော်လို့လည်းမဟုတ်ဘူးဒီလူရဲ့ကျေးဇူးစားကျေးဇူးကံတရားမှမဟုတ်ဘူးဒါပေမဲ့ပို့တွေးတတ်အောင်ကြိုတွေးတတ်အောင်မနေ့ကဆိုတာဘာဖြစ်လာမလို့ဘယ်သူမှမသိဘူးဒီလိုမျိုးတရားနဲ့ပတ်သက်တင်ထားရင်လေ release လုပ်နိုင်တယ်ကြုံရတဲ့အရာအလုံးဒီကံကြောင့်ဖြစ်တယ်ဒါကြောင့်ခံရတယ်အဲ့တော့နောက်တရားနဲ့ခံရတာမဟုတ်လောကမှာရှိတဲ့လူအလုံးခံရတာဖြစ်တဲ့အတွက်သက်သာတာပေါ့အဲ့ဒါ release လုပ်နိုင်မှ relax ဖြစ်တာတော်တော်ရှိတယ်ဘောရစာပေလေးလိုက်ပေါ့နော်အခုလည်းဒီတိုင်းပဲဆိုတော့စောင့်နေမျိုးနဲ့မှာတော်တော်ပြောစရာများတယ်ဗမာကဗမာပဲယူရမယ်ပုံစံမျိုးသူတို့ကြတော့ယူရင်ယူပြီးတော့ကိုကြတဲ့ကိုယူမှာပေါ့ဒါပေမဲ့ကောင်းထဲမှာအသိရှိတဲ့ပုဂ္ဂိုလ်ကအသိရှိတဲ့လူရှာလိုက်မယ်ကောင်းထဲမှာအရှိပဲရှိတဲ့ပုဂ္ဂိုလ်ကရှိတဲ့လူအရှိကိုရှိတဲ့လူရှာလိုက်မယ်ဟုတ်ပြီကိုသားကိုသမီးကိုဘယ်လိုမျိုးရွေးချယ်စေချင်တာလဲမေးကြည့်ပေါ့
အဲ့ဒါမိဘနဲ့များနေဆိုင်မကောင်းမြတ်တဲ့ကောင်းညလည်းအတက်တဲ့ပြေးနေရင်ထိမြန်ချင်းဆိုတဲ့စကားမှာထိမြန်ချင်းနဲ့ဆောက်လို့မြင်တယ် match ဖြစ်တယ်ဒါဆိုယူမလားယူလည်းဘာဖြစ်ဘူးယူရည်ဘယ်လိုလုပ်လဲယူရည်ဘယ်လိုလုပ်လဲဒါဆိုရင်ဒါကမဖြစ်နေတော့မအရာလားဒါနဲ့ဖြစ်တယ်ဆိုရင်တော့ကျေစုကြည်သလားလို့မေးရင်ဖြစ်เสียရှိပါတယ်ကျေစုမချီပါဘူးဒါနဲ့ဖြစ်ရုံနဲ့တော့ကျေစုမချီဘူးဘာဖြစ်လို့လဲသူမွေးဆိုတဲ့စကားသူပြတဲ့လက်သူမွေးတဲ့ခန္ဓာကိုသူပြန်တွေ့တာအဲ့ဒါဘုရားကမိကိုလဲရဖားကိုလဲဝဲအမေကိုလဲရမှာထားအဖေကိုလဲဝဲမှာထားပြီးတော့နှစ်တရာကာလပတ်လုံးဆိုလိုတာသေတဲ့ထိပေါ်နေအိမ်မဲ့ဆိုလည်းပဲအကုန်းပေါ်မှာပေးသားမဲ့ဆိုလည်းပကုန်းပေါ်မှာစားပြီးတော့ဒီကျိုးမဲ့ဆိုလည်းပကုန်းပေါ်မှာကျိုးဘာမဆိုကုန်းပေါ်မချပါနဲ့အဲ့လိုချမ်းတဲ့သူတို့လူအချက်ကိုဖြစ်ပြီးတာတောင်မှမိဘကြီးဆိုမကြည့်ဘူးတဲ့။ဘာဖြစ်လို့လဲဆိုတော့သူ့ကြွေးတယ်လက်သူ့ထမ်းတာခန္ဓာကိုသူပေးထားတာလေ။သူပေးတာနဲ့သူ့ပြန်ပေးရင်ကျေးဇူးမကြည့်ဘူးတဲ့။ကြည့်ချင်းဘာလို့မလဲ။ तू မပေးတာနဲ့ကိုပြန်ပေးရတာ။အဲ့တော့ငါလည်းကိုလိုတယ်။အဲ့ဒါ तू မပေးတာဘာလဲ။ဒါပဲပြန်လာတာ။တတ်တာဒီကစာကပညာသာဒီလာစာကပညာဤလေးဖြာစပ်ပါမိပါကျေးဇူးလားတဲ့တိတ်လာတဲ့ကျေးဇူးတဲ့သတ္တတိလာစာကပညာဆိုတာကမိဘပေးရတာမဟုတ်ဘုရားဟောတာဘုရားတော်မှာလေးသိချင်းတဲ့ကဘာလို့သိကျင့်ပြီးမှဒါကိုသိပြီးသူပြောတာဒါကြောင့်မို့တရားဟာဘုရားရဲ့မူပိုင်မိဘရဲ့မူပိုင်မဟုတ်ဘူးအဲ့ဆိုရင်ကိုယ်မူပိုင်မဟုတ်တဲ့ဘုရားမူပိုင်ဖြစ်တဲ့တရားနဲ့ပြန်ပြီးတော့မိဘတွေကိုပေးရင်တဲ့ကျေးဇူးကခြေုံမကဘူးအကျွေးပါပြန်တင်တယ်တဲ့ရှင်ဗျာဖြစ်လို့လားဖြစ်တာဟုတ်တာပေါ့သာရီတဲ့ရှင်းပါတော့ရူပပါလာပေါ့နော်ရူပသာရီအဲ့ဒါရှင်သာရိပုတ္တရာရဲ့အမေရှင်သာရိပုတ္တရာအမေကဗျမနအယူကိုယူတယ်ပုံနာကိုပွဲတယ်ပုံနာကိုပွဲဗျမနအယူတယ်ဆိုတာကဟိန္ဒူပဲသူရဲ့သားသမီးတွေကိုလည်းဟိန္ဒူဖြစ်စေခြင်းတယ်သူကရူပသာရီဆိုတဲ့ပုံလေးမှကြီးဒါပေမဲ့ပထမဆုံးဘွေဖောက်သွားတာတော့သူရဲ့သားအကြီးဆုံးဖြစ်တဲ့သာရိပုတ္တသာရိပုံလေးမှကြီးရဲ့သာအဲ့ဒါသာရိပုတ္တသူရဲ့နာမည်ရင်းကဥပတိတ်တသူကဘွေဖောက်သွားသူ့မိယုံကြည်နေတဲ့ဘာမှမယုံဘူးဘာဖြစ်လို့လဲသူလူချင်တာမသိရသူမြတ်ပြီးမှတေးမှာတရားကျင့်မှသိရနားကကြားယုံနဲ့အမှန်လို့မဆုံးဖြတ်နဲ့နည်းနည်းကြည့်အောင်လည်းအမှန်လို့မဆုံးဖြတ်နဲ့မရဘူးတောက်ဖတ်ဖို့လည်းအမှန်လို့မဆုံးဖြတ်နဲ့ပြီးတော့ယုံကြည်ရတဲ့ဆရာပြောတဲ့ဆိုပြီးတော့အမှန်လို့မဆုံးဖြတ်နဲ့မိဘတွေပြောတဲ့ဆိုလည်းအမှန်လို့မဆုံးဖြတ်နဲ့သင်္ချာကြောကြတဲ့ပုဂ္ဂိုလ်ပြောတဲ့စကားဆိုလည်းအမှန်လို့မဆုံးဖြတ်နဲ့ပြီးတော့ရိုးရာအတိုင်းလာတာမို့လို့ကျင့်ရတယ်ဆိုပြီးတော့လည်းအမှန်လို့မဆုံးဖြတ်နဲ့ကာလမတော့ဘုရားတဲ့ပြောတာမနိုင်နိုင်ပဲတော့ကဒါပေမဲ့သူ့မိကတခါမှလည်းပြမတင်ဘူးတာမဟုတ်ပြီးတော့ဗြဟ္မဏဝါဒနဲ့ပဲတခါမှတင်ဘူးတာမဟုတ်သူကတော့ pray ဆူတောင်းပေးတယ်ပူဇော်ပေးတယ်ဒီလောက်ပဲတခြားဝါဒမှာကျင့်ကြံမလို့ဘုရားဝါဒမရဘူးကိုလိုချင်ကိုလို့သိသဘောကြတာပေါ့သမီးကိုဘယ်သူကချက်ပေးတာကိုစားရင်မှကိုစားရတာကိုစားရင်ဘယ်လိုကျူလို့မရဘူးကိုစားမှကိုပြီးမကိစ္စတွေကိုသူစားပြီးတော့ကိုဝါတော့သုံးမှမရှိပဲနဲ့ကိုလိုကိုရတယ်ကိစ္စလေးအဲ့ဒါရူပတာကြီးပုံနေမှကြီးကသူသားရသိမုန်းတာဘာဖြစ်လို့မုန်းတာလဲမုန်းတယ်လို့တော့မုန်းတာမဟုတ်ဘူးသူရဲ့သားနောက်ထပ်3ယောက်သူရဲ့သမီးနောက်ထပ်3ယောက်စုစုပေါင်းသားသမီးအားလုံး9ယောက်ရှိတယ်ယောက်ျား4ယောက်မျိုးသမီး3ယောက်စာလာဥပစာလာတိတုပစာလာဆိုပြီးတော့မျိုးသမီး3ယောက်ရှိတယ်နည်းနည်းတရားမှန်ကြည့်လိုက်ဒီလိုဆရာတော်ဟောတာရှိပါတယ်
စောင်းရဥပဒေနာယေဝရတော့အဲ့ဒါသူ့ရဲ့ညီတွေအကျဉ်းဆုံးကဥပဒေတာပထမဆုံးသူဖောက်ထွက်သွားတယ်ရှင်းသေးသေးနဲ့တွေ့ပြီးတော့ဤတမှာဟေတုပေါ့ပေါ့တင်းတိုင်းဟေတုတခြားတော့အာဟတင်းတင်းစကြောနီတော့ဧဝရေမဟာတန်နော်တကယ်ကြည့်လိုက်မယ်ဆိုဒုက္ခသမုဒယနိရောဓမေကပါပဲအဲ့ဒီသစ္စာလေးပါးတရားကိုနာပြီးတဲ့နောက်မှာသောတာပန်ဖြစ်သွားတယ်သောတာပန်ဖြစ်ပြီးတော့ဘုရားနာတော်နေတယ်ဉာဏ်ဖြစ်တယ်ပြီးတော့15ရဲ့အတွင်းမှာဉာဏ်ဖြစ်သွားတယ်သူ့မိနဲ့တော့မတက်တော့ကိုကမတက်တာမဟုတ်ဘူးသူကမတက်တာတခါကျရင်ကိုသူ့မြေကတ်တာမဟုတ်သူကကိုမြေကတ်နေတာရှိသေးတယ်စင်မပြေဘူးကွာကိုစင်ပြေတယ်သူကစင်မပြေတာအဲ့ဒါနဲ့အဖွားရတားလေတယ်သူရဲ့သားကျန်တဲ့3ယောက်သူရဲ့သမီးကျန်တဲ့3ယောက်ဘုရားဘာသာပဲကိုဥမာတားကြောက်ရှင်သာရိပုတ္တရာမရဘူးငါမေရဲ့အတွေးတိုင်းကဘဝဖြတ်သန်းနေမယ်ဆိုရင်တိသူဆုံးရှုံးမယ်နှစ်သူကိုအာကုနဲ့သူရဲ့သားသမီးဆုံးရှုံးမယ်ဒါပေမဲ့လုံးဝအဖြစ်မခံနိုင်ဘူးအကိုကြီးအဖရပေါ့လေအဲကြောင့်ဝေခံထိုက်စိတ်ဆိုတဲ့စကားတိုင်းဝေခံတဲ့အောင်အကိုရဲ့ကြည့်ကြတပြေးပြေးနဲ့သူရဲ့ညီမတွေသူရဲ့ညီတွေအကုန်လုံးရမ်းလာဖြစ်သွားတယ်အချစ်ကျန်စံပြီးကြံခဲ့တာသားတွေပုံနေမှာစိတ်တို့တာပေါ့အဲ့ဒါနဲ့ရှင်သာရိပုတ္တရာပြိဋိဘံမဆန်းမီခုနှစ်ရက်လုံးမှာကြည့်လိုက်တယ်ငါအဲ့ဒါဘယ်လောက်ရှိပြီလဲတရားတော့မှလားကြည့်တယ်တော့ထုံးစံကဘုရားတဲ့အရင်ပြိဋိဘံဆံရတယ်ဒါလည်းမှန်တာပဲဘုရားပြိဋိဘံဆံတယ်သူတို့ကြံလို့ဆိုသူတို့ကဘုရားလိုဖြစ်နေပါလေသူရဲ့တက်တက်လိုဖြစ်နေမှာ哦အဲ့ဒါနဲ့ငါပေးရမယ့်ကျေးဇူးတွေဘယ်တော့ကြံနေလဲညာတက်ကဆွေမျိုးတဲ့မှာအရင်ဖြစ်တဲ့အမိတ်ကြံအဲ့ဒါဘုရားတော်လျှောက်တယ်ရှင်မြတ်တယောပြိဋိဘံဆံပါတော့မယ်ဒီဘက်ကိုကြောင့်ကိုတိပေါ့ဒါနဲ့ဘာမှစံမတော့ဘူးဒီတော့မွေးရမည်ဖြစ်တဲ့ရာဇယုံဝဲပြန်ပြီးတော့ပြိဋိဘံဆံပါပါတဲ့အဲ့ဒါနဲ့အေးကွယ်ပြီးတာပဲအဲ့ဒါနဲ့သူကရာဇယုံကနေပြီးဒီတာဝတိကနေရာဇယုံလမ်းလျှောက်တာ9ရက်ကြာတယ်ဆိုလိုတာသိမလေးမှရောက်တာအဲ့ဒါနဲ့အမေကိုပြောခိုင်းတယ်ပြောအာကြီးရောက်လာတယ်ဒီညတညဒီမှာအိတ်မယ်မွေးတဲ့တိုက်ခိုက်မှာပဲအဲ့ရပြင်ပေးပါမွေးတဲ့နေရာနဲ့တည်တဲ့နေရာနဲ့ဒီကြောက်ကြဘူးတခြားသိရင်လည်းပြုတ်ပြကြအောင်နေရာနဲ့မွေးတဲ့တိုက်ခိုက်မှာသိတယ်မွေးတဲ့တည်တဲ့နေရာနဲ့သူစီပောက်ပဲတူတူစမ်းအဲ့ဒါနဲ့မိဘတွေကတောက်ပြီးမုန်းနေဆိုတာမုန်းလို့မုန်းတာမဟုတ်အချစ်လုံးလို့မုန်းသွားတယ်ဘလောက်ပဲစိတ်နာတယ်ပြောရင်ခွင်းနဲ့တိုးပြပြခြေတော့ဖက်ပြပြတောင်းမှန်ကြည့်လိုက်ရီစားရည်နဲ့ပွဲတဲ့ခါမှာတောင်းမှလေရိပ်စမ်းနဲ့ခြေတော့ပဲတောင်းမှန်သေးတာပဲပြီးတော့ဘာဖြစ်လို့မတောင်းမှန်မှာတော့အဲ့လိုဒီအသက်မမာနဲ့လေကိုရှင်တော်ကြီးပုဒ်တာဟွာတယ်အေးလာဆိုလည်းလာပေါ့ကိစ္စမရှိဘူးလေလက်ခံတာပေါ့ဒီလိုပုဒ်တာတော့ထပ်မှားလိုက်လေနောက်ပါယဟန်တွေရှိသေးတယ်တဲ့မနေ့ကျရင်ဆံပြုတ်ကပ်ပေးပါကြားတယ်ကပ်ပေးမယ်အဲ့ဒါနဲ့မတွေ့တာကြာပြီဖြစ်တယ်ပါသူသိတွေ့ကျင်တယ်ခက်တာတော့အရင်မုန်းတာလေမုန်းတာတော့သူမကြည့်ဘူးဖိတ်ကက်နဲ့ဟိုဘက်လက်မိဘတွေဘလောက်ပဲမကြည့်ဘူးပြောဗျာသူရဲ့စိတ်ထဲမှာကြည့်ကျင်တယ်ကိုအိုတာဂိမ်းမဆမ်းမိပဲမဲ့တာသမီးကိုအိုတာဂိမ်းစိတ်တက်တာမိဘတွေအေးငါတော့တော့အရွယ်ကြာသွားတယ်နော်အဲ့လိုအရွယ်ကြာသွားတယ်လို့ပြောတဲ့အမေမှာသွားမရှိတော့ဘူးဒီစီကမှုံနေတယ်အဲ့တော့သူ့ကိုဂိမ်းမဆမ်းနိုင်ဘူးသူများဂိမ်းဆက်ပြတာသူ့ဘွားရဲ့ဒီတိုင်းပဲငါသာအသက်ကြီးလာပြီဘယ်လိုများဖြစ်နေပါလဲခက်တာသူကမကြိုက်လို့ဆွန့်ထားတဲ့တာတရားထိတဲ့ကြီးလို့လည်းမရထိတဲ့ကြီးလို့မရပါဗျကိုကြီးမှာပေါ့အဲ့ဒါနဲ့ရှင်သာရိပုတ္တရာသူအခုတရှိတယ်ဒီအာဘောဂမင်းရနေတော့ရှင်သာရိပုတ္တရာအိမ်ကိုငုံပြီးတော့စီတီတက်ပြီးတာအဲ့မှာဘုရားကတော့ရင်တော့တွေ့ခုမှပေါ့လေအဲ့ဒါနဲ့ညနေဆောင်ရောက်တော့လေကိုကြီးနဲ့လောက်တာအပွားရဲ့မျက်စိကလည်းမှုံတယ်လေဗျာအဝေးမှာလည်းဖြစ်သေးတယ်ဆိုတော့ဗယ်မီရလည်းမတော့ညနေဆောင်လေးနေတဲ့ဝင်ကားစားလာတယ်နာမည်ကြီးပါစတူမာရဲ့နာမည်ကြီးပါအဲ့ကြောင့်ဒီဝါဆိုတာအကြောင်းပြောတာဒီဝါဆိုတာအကြောင်းအဲ့တော့ဗမာဘာသာပြန်လားနဲ့
ဟုတ်လားဘမဘာသာပြန်နဲ့စလုံးဝမှားပြီးတော့လေနတ်ဖြစ်သွားတာနတ်တဲ့လူဘာလို့လဲဆိုရင်မနတ်တဲ့လူကိုနှက်သွားတာအဲ့ဆိုရင်နှက်ကြတယ်ပေါ့ဗျာကန်သွားတာဟောအဲ့တော့ဘိုးတွေဒီထဲမှာချနေတာနဲ့ယုံလို့မွေးတဲ့နိုင်ငံဥဒ္ဒနိုင်ငံတွေရှိတယ်ဘာသူများဘာမှမယုံမနဲ့ချမ်းလာလိုက်တာဒီကနေ့စဉ်းစားကြည့်ဒီလူတို့မဟုတ်တာပဲလို့ပြရတာဝိရိယလူပဇီဝီတဲ့လူသားဟာကျိုးစားမှာအောင်မြင်တာပါတဲ့ဘိုးဝင်မအောင်မြင်ဘူးတဲ့ဒီတိုင်းပဲဘုရားကိုတနေ့ကုန်ထိုင်ရှိကုန်နေမတို့တယ်ဘူးဘုရားရှိခိုးတာဂုံတော်ကိုပွားထဲမှာတို့တက်တာအာနဲ့ညောင်းအာညောင်းခိုင်ကိုကိုပူဇော်နေတယ်ဘာမှမထူးဘူးဘယ်ကလေးမတည်ပြောတာဒါပဲလေနာမည်ကြီး၄ပါးလာတယ်အကြောင်းထွက်သူထူးဆန်းတယ်သူ့အိမ်မှာတခါမှအဲ့လိုအကြောင်းမတွေ့ဘူးပြီးတော့နာမည်ကြီး၄ပါးပြန်သွားတယ်နောက်ထပ်လာတာတရားမင်းကိုမြင်းတဲ့ပုဂ္ဂိုလ်ကပို့ပြီးတော့နင်းတာပဲနောက်ဆုံးလာတာမြမအပွိုင်းမနေနိုင်တော့ဘူးသူ့ရဲ့သားနာကိုသွားတယ်ဒါရင်ညနေဆောင်မှာအကြောင်းတုံးဝင်လာတာရဲ့သူတွေတော့နာမည်ကြီး၄ပါးပါအဲ့လိုနာမည်ကြီး၄ပါးကိုယ်ကတော့မဟုတ်ဘူးနဲ့သူဟာနုမန်ရာဝဏတော့ဒါတခီပေါ့အဲ့ဒါကိုကိုယ်ကလေနားလည်းမရှိဘူးအဲ့ဒါဒုတိယလာတဲ့ပုဂ္ဂိုလ်ကိုအကြောင်းနင်းပါလားအဲ့ဒါဘယ်သူတော့တရားမင်းပေါ့ဟာတရားမင်းပေါ့ဆိုတာသူကြားမကြားဘူးလားနောက်ဆုံးလာတဲ့ပုဂ္ဂိုလ်ကိုပြီးလေးပါလားအောစရာကောင်းတိန်လို့လေးနေပါလားအဲ့ဒါဘယ်သူတော့အဲ့ဒါအမေတို့ကိုကိုနေတဲ့ပြမပေါ့သူတို့ပြမကိုကိုမြင်မှုတာမဟုတ်ဘူးဘုရားဝါဒမှာလည်းပြမမြင်မှုတွေလည်းအများကြီးအဲ့ဒါဇန်ရဖို့တော့လို့တယ်အပင်ကြီးနဲ့တော့ကြည့်အဲ့တော့လက်တွေ့ကြတဲ့ဝါဒကိုကိုလာတော့သိကြတာမှမရှိဘူးခက်တာကအဲ့ကြည့်ဖို့တဲ့လူတွေကိုလာမပြောဘူးလေကိုယ်စင်းတဲ့လည်းမဟုတ်ဘူးလေမြင်မှုတွေအများကြီးနဲ့နေမြင်မှုတွေနဲ့စကားပြောမှုတွေပြီးတော့ပြမပြေသွားပြီးတော့နေတဲ့ညတာသွားနေရတယ်လေဟိုးပေါ်လုံးလို့အဲ့ဒါဘုရားဘာသာမျိုးရှိတယ်တခြားဘာသာမှာတော့ပြမတယောက်တည်းပဲရှိတယ်ဘယ်လိုအဖြစ်ကိုမရှိဘူးအဲ့ဒါကြည့်သွားပြီးလောလခွင့်မရှိတဲ့ဘာသာကြည့်မယ်ဆိုရင်ကျန်တဲ့ဘာသာအောင်လောလခွင့်မရှိဘူးဘုရားဘာသာတာလောလခွင့်ရှိတယ်ဒါကြောင့်ဝစီတွေလည်းဆင်းလို့ရတယ်လောလခွင့်လုံးဝရှိတယ်ဒီမြတ်ဘာသာလည်းမရဘူးဘုရားတခင်ဖြစ်ခွင့်ဘယ်လိုမှမရှိဘူးဘုရားဘာသာရှင်းတယ်လောဖြစ်တယ်ဒါပေမဲ့အချိန်တော့လိုတယ်ဟုတ်ပြီအဲ့ဒါနဲ့ဖွားရမေးရတော့နောက်ဆုံးလာတာဘယ်လိုလဲအမေတို့ကိုးကွယ်နေတဲ့ဗြဟ္မာဘောဆိုဟုတ်တော့ငါသားစီကိုတဲ့အမေတို့ကိုးကွယ်နေတဲ့ဗြဟ္မာလာသလားအဲ့ဒီချိန်မှာလေရှင်သာရိပုတ္တရာပန်းနေဘူးသားဆိုတဲ့စကားကိုသူကကြောင်းလိုက်တယ်တရားဆိုစကားနဲ့အမေရဲ့သားစီမပြောပါနဲ့တဲ့သားရဲ့ဆရာဖြစ်တဲ့ဖះဆိုရင်ပြမတွေလေနေတဲ့ငါလေးပူဇော်နေကြတာညာနဲ့ထောင်နဲ့တောင်းနဲ့ကြည့်ပြီးပူဇော်တာအိုးတပည့်ဖြစ်တဲ့သားစီကိုတောင်းမှပြမလာရင်ဆရာဖြစ်တဲ့တရားစီကိုပြမလာတာဘာဆန်းမလဲတတ်တာပြရအောင်ပါလားပြပြီလုံးတော့ပြီတတ်တာတရားရှိတဲ့ချိန်ပညာပေါ်ဖို့အသိလွယ်ဒီချိန်ကိုစောင့်နေတာတော်တော်ကြာခဲ့တာဗျအချိန်မကြာတာပညာမြင့်ကျက်သေးတာအဲ့ဒါဝိသုဒ္ဓိမမှာပြောရရှိတယ်ပညာမြင့်ကျက်တဲ့တရားမရဘူးဟောဖျားကိုခေါင်းချေကလက်ခံတဲ့အချိန်မှန်ပါတယ်ကိုချစ်မဲ့ကျန်တဲ့အချိန်မှာဟုတ်ပြီလေဒီကစားကပေါင်းပညာတတ်တဲ့ဟောတဲ့ပြုံဝင်သွားတာဗျာဟောတာလန်ဖြစ်သွားရောပေါ်သိချင်နေတာလေအရင်ကပရမဇ္ဇကြတာကနားနဲ့ကြားရမယ်ပညာကနှောင်းသားတွေရောက်သွားတာအဲ့ဒါကြောင့်နားနဲ့မျက်စိနဲ့ပဲကြားပြီးယုံကြည်တာကတတ်တာလွန်ကဲရင်ပညာနေတတ်တယ်ပညာလွန်ကဲလည်းတတ်တာနေတတ်တယ်တတ်တာလွန်ကဲပညာနဲ့တလွဲရှုံတတ်တယ်ပညာလွန်ကဲတတ်တာနဲ့ကောက်ကြည့်စင်နေသည်ပညာတတ်တဲ့ပုဂ္ဂိုလ်တွေကလောကမှာလေဟိုဆိုရင်မယုံနေတရားဆုံးနေဟိုဆုံးလို့ကျင်တရားဆုံးလို့ကျင်လောက်တတ်တယ်
အခုပွားကြီးလေတတ်တာကိုကြည့်ပြီးတော့ပညာကိုတော့မယ်တော့ဟုတ်တာမဖြစ်သွားတယ်ရှင်သာရိပုတ္တရာကြည့်နေတဲ့သူအသက်က60ကျော်ပွားဖြစ်နေပြီလေဘလို့တရားရစေကြောင်းမရှိဘူးခဏမခံနိုင်တော့ဘူးအဲကြောင့်ငယ်ရွယ်စဉ်ကာလမှာကလေးကတရားကိုရှားနေဗမာရဲ့ချင်းချင်းဖန်ဖန်ပရမရွယ်မှာပညာရှာပရမပညာရှာပြီးတော့သူရဲ့ရွယ်မှာဥစ္စာရှာပြီးတော့တတိယအရွယ်မှာတရားရှာပရမရွယ်မှာတရားပြန်လေးလာကြည့်လိုက်လာကြည့်လူတွေကဘာပြောလဲဒီကောင်ယူဖျက်ပြီးမโอเคစောဟာကြတာလေပရမယုံမှာပညာနဲ့ရှားတယ်တရားနဲ့ရှားတယ်ပညာနဲ့ရှားတရားနဲ့ရှားယဉ်ကျေးတယ်မရိုင်းဘူးပရမယုံမှာပညာနဲ့ရှားတရားနဲ့ရှားယဉ်ကျေးတယ်ခုခေတ်လူငယ်ကြည့်လိုက်လေတရားနဲ့ပတ်သက်ဘာမှမသိတဲ့အတွက်ပညာတော့ရှားတယ်လေယဉ်ကျေးမထင်လို့လားဟုတ်ပြီပရမယုံမှာပညာရှားတယ်သိတော့ဘယ်လိုလုပ်လဲခရရစကားနဲ့လွယ်သလားမမေ့နဲ့ငယ်စဉ်ကခလိုက်ရတယ်လေးလာမှာပြီးတော့ဒုတိယရွယ်မှာဥစ္စာလဲရှာတရားလဲရှာဒုတိယမှာတရားပါတဲ့အတွက်ဥစ္စာရှာတဲ့အခါမှာကိုကြီးစာတရားပါလာတယ်မြေစက်တဲ့ပေါ့စီဝါမှာလုံးမစီရဲ့သာနာနဲ့တနာနဲ့ကိုကြီးစာလည်းမရှိဘူးလေစီဝါတွေမှာအဲ့လိုမျိုးဖြစ်မှဆိုလို့ဘာလို့လဲတရားလို့လေဟောတတိယပြကြတော့တရားလဲရှာတရားလဲရှာတရားလွယ်ပြီးဘာမှမလုပ်နဲ့တော့သိတော့မှာအခုကကိုယ်ဖွားရတရားကြတော့မလုပ်ဘူးကိုယ့်ရဲ့ကားကြတော့မဟာဒီဝကတော့ကြည့်သလားမမင်းနဲ့မင်းတို့မှုံနေပြီမင်းတို့မှုံတာကလေမျက်မှန်တက်ပြီးကြည့်လို့ရတယ်အသိမှုံဘာမှတက်ကြည့်လို့မရဘူးအသက်ကြီးတဲ့ပုဂ္ဂိုလ်တွေကတရားထိုင်ဘလောက်ခက်ခဲလဲဆိုတာထိုင်မှုမှသိတယ်အခုဖွားကြီးတရားမရတော့ဘူးနောက်ထပ်ကြားရုံနဲ့ပဲတရားရနောက်ထပ်ကြည့်ရင်တရားမရနိုင်တော့ဘူးဘာလို့ခဏမနိုင်တော့ဘူးမနိုင်တဲ့အချိန်မှာတရားထိုင်မယ်စဉ်းစားတာအော်လို့မဆုံးဘူးဘုရားဝါဒမှာရှိတဲ့ပုဂ္ဂိုလ်တွေကပါပရမယုံမှာပညာလက်ရှာတရားလက်ရှာရည်ကြည်တယ်လူတရားယုံမှာဩဇာလက်ရှာတရားလက်ရှာစာနာတတ်တယ်ကိုချင်းစာတရားရှိတယ်ပြီးတော့တတိယယုံမှာတရားလက်ရှာတရားလက်ရှာအာရည်ကြည်စိတ်ပန်ရည်ကြည်နူးညံ့သွားတာမိဘတွေကလေစဉ်းစားကြည့်တယ်ပေါ့နော်တတိယရွယ်ရောက်နေပြီတတိယရွယ်ဆိုတာကတွက်ကြည့်ပထမရွယ်က25တိဒုတိယရွယ်က50တိ50တိနောက်ပိုင်းတတိယရွယ်ပဲအဲ့တတိယရွယ်ကိုရောက်မှသူကအိမ်မှာအားနေတော့လေအကုသို့အပါလို့ရတာဒီပြမှုကိုလက်ကမချခြင်းဘူးမချခြင်းပါဒီထဲမှာသာသမီရှိရင်လုပ်ပေးထားတယ်ဒီပါကိုလေဘေးမှာလေဆွတ်ပေးထားတယ်အမေဒီတော့ဒီပြီးကြိုက်နေတာအပယ်စစ်မကိစ္စကိုလုပ်နေကြတာလေအဲ့လိုမျိုးမဟုတ်တဲ့အလုပ်တွေလုပ်တာများလေသာသမီကန်ဆိုးလေးတွေပဲအဖြစ်လို့လေသာသမီကကျွေးနေမွေးနေတဲ့အချိန်မှာလေကိုကပြန်ပေးရတာပါလေကုသိုလ်ပြန်ပေးရတယ်တရားထိုင်ပေးတာလို့သီလဆောက်တည်ပေးတာတော့သာသမီကန်ကောင်းနေတာပဲလေအခုကသာသမီကနည်းနည်းလေးတရားနဲ့ပတ်သက်သိလာတယ်မိဘကတော့အေးစစ်စစ်ပဲအကုသိုလ်တော့များသေးတယ်မိဘပြောရတာလေအမေရဲ့အဖေရဲ့လောက်ပါလားဆိုတာနင်းတို့ကငါမွေးလူဖြစ်တာပေါ့ညာငါမွေးလူဖြစ်တာမဟုတ်ကံမွေးလူဖြစ်တာငါမွေးလူဖြစ်တာမလေးအမေတဲ့အမေတလားကြီးနေရလားနင်းကအမေလားငါအမေလားလာသေးတယ်အဲ့လိုပြောတာအကုသိုလ်များတာပေါ့တတိယရွယ်ရောက်ပြီဆိုရင်50တေကနေပြီးမတိမကျင့်တာတရားလက်ရှာတရားယူပြီးဘာမှမရှာနဲ့ပြည်လဲတဲ့ပုဂ္ဂိုလ်တွေပေါ့လေမပြည်လဲတဲ့ပုဂ္ဂိုလ်တော့တရားရှာဖို့တော့မလွယ်ဘူးပေါ့ဒါပေမဲ့50တေနောက်ပိုင်းတရားကိုရှာပါဆိုလိုတာဒါနဲ့လောက်ပါတိလာတဲ့ဆောက်တွေပါဘာဝနာနဲ့ပွားပါအဲ့လိုလုပ်ပေးတာဟာသာသမီကိုပြန်ပြီးတော့ support လုပ်တာ ਨੇ တူတူပဲအခုဒီအပွားကြီးနောက်ထပ်တရားရစရာမရှိဘူးခန္ဓာကိုယ်အောင်နိုင်တော့ဘူးတဲ့အဲ့တော့ရှင်သာရိပုတ္တရာကနေပြီးတော့ကဲအမေကြီးပြန်တော့အရင်ကဆိုရင်သားကိုကဲလက်အောင်ပြန်ပြောတတ်တဲ့အမေအခုသာသနာ့ပညာတွေ့လိုက်တော့မှသီလနှုတ်ရင်ကြည်သွားတာဘုရားဝါဒကိုယုံကြည်တဲ့ပုဂ္ဂိုလ်တွေနှုတ်ရင်ကြည်တယ်တကယ်ယုံကြည်ပြောတာပါ
အခုကတီလာကိုယူပြီးပြန်လာတယ်ဟာဆဲလို့လည်းမပြီးနိုင်ပြောလို့လည်းမပြီးနိုင်အခုကြည့်အပွားကြီးတခါတစ်ခုမှမပြောဘဲနဲ့နောက်ဆုံးနဲ့ဆင်းသွားတာအော်သူစင်ပြီးမကြောက်ဘူးညာရှင်သာရိပုတ္တရာပြိဝံဆန္ဒပဲမနဲ့လဲလင်းရောသူတော့ကိုဆုံးဖြတ်ဖို့ဆိုပြီးတော့ကျင်းလိုက်တာသူလေတသက်လုံးကျွေးခဲ့တဲ့ထမင်းပြီးတော့ခဏကျွေးမဲ့ထမင်းအဲ့ဒါကိုသူရှင်းကြည့်တယ်အဖွားရလေသူတက်လာပြီးတော့ရူပသားကြီးပုံနေမကြီးကတက်လာပြီးတော့လေသူရဲ့သားကိုကျွေးမဲ့ပေါ့လေခမသားဆုံးပြီမရှိတော့အားရဲ့မေလီသားကိုတတ်တာလည်းနဲ့ချစ်ရတဲ့ဆုံးကတ်ချီနေတာတတ်တာလက်နောက်ဆုံးရှင်းရှင်းလေးရနောက်တစ်ခုကတဏှာလက်တဏှာလက်မိဘတွေကအာမီကိုချက်ကျွေးနေတဲ့အခါမှာတဏှာမပါစရာအကြောင်းမရှိဘူးဖျားဖျားတန်လိုက်တာတော့မှယုံကြည်လို့ကံရဲ့အကြောင်းအကျိုးယုံကြည်လို့ကျွေးနေတာမေ့ကြည့်အဲကြောင့်ဦးဇင်းတို့ထမင်းစားနေမှာသင်ခဲ့တာလေထမင်းဝိုင်းဆိုတာကုသိုလ်လုပ်တဲ့နေရာတဏှာပယ်ဖို့တွေအဲသားသမီးကျွေးတာလည်းပဲဒါနတစ်ခုလုပ်တယ်လို့သိရင်သားသမီးအပြစ်မပြောတော့ဘူးဒါပေမဲ့သားသမီးကိုကချစ်တဲ့စိတ်နဲ့ကျွေးတယ်ဆိုတော့ဗါလေတဏှာလည်းနဲ့ကျွေးခဲ့တာတဏှာလည်းကသံဃာရှိတယ်လေအဲ့တော့တဏှာလည်းကသံဃာတူတယ်လေအဲ့ဒါကြောင့်သူသားကိုသူကျွေးခဲ့တာတဏှာလည်းနဲ့ကျွေးခဲ့တယ်တဲ့ညာကပါပြီးတဲ့တဏှာနဲ့ကျွေးနေတာဟောပိုင်လာတယ်ပြန်ဆိုလာပဲဆုံးဒီနေ့ဆန်သွားတယ်အဲ့အဖွားကငိုတာတာရဲ့အမေလေးတာရဲ့ကျေးဇူးတော်မှာမဆလိုက်ရဘူးတဲ့အရင်ကအမေမှာမျက်စိရှိတယ်မမြင်တတ်ခဲ့ဘူးတဲ့နားရှိတယ်မကြားတတ်ခဲ့ဘူးတဲ့လက်ရှိတယ်မကင်တတ်ခဲ့ဘူးအခုလေညကသားပေးတဲ့တရားကြောင့်အမေမြင်နဲ့မြင်တတ်သွားပြီကြားလည်းကြားတတ်သွားပြီလုံးလည်းလုံးတတ်သွားပြီဟုတ်ပြီမြင်တတ်တာကသမဏနိစ္စတတနာတရားကျင့်တဲ့ပုဂ္ဂိုလ်တွေဆိုတာကလွန်လန်းကိုရှာတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးအပြည့်မြင်စရာအကြောင်းမှမရှိတာအရင်ကငါသားကိုဆွဲသွားတဲ့ဗုဒ္ဓဘာသာဘုရားရဲ့သားတော်တွေဆိုပြီးတော့အမြင်ကပ်ခဲ့တယ်ပုံကြီးဆိုရင်မမြင်ကျင်ဘူးရဟန်းဆိုရင်မမြင်ကျင်ဘူးဆိုတဲ့အစိတ်ပုံဖြစ်ခဲ့ပူပါတယ်တဲ့ဒါတွေကမှားနေတာမှားပဲအခုအမှန်သိပြီသမဏခေါ်တဲ့ယဟန်တွေတရားကျင့်တဲ့ပုဂ္ဂိုလ်မြင်တတ်ပါပြီအရင်ကနားရှိတယ်မကြတတ်ဘူးနားရှိရင်မဟုတ်တဲ့ဟာပဲကြားနေနေတာအခုကျတော့လေညာကဟောတဲ့တရားတတ်တာနဲ့သိတာတတ်တာနဲ့ပညာတွေ့တဲ့တရားဟောလိုက်တဲ့တွေ့တဲ့အမေနာကလေကာလိနဓမ္မတဝန္တစင်ရတဲ့အခါတွေမှာတရားနားမယ်ဆိုတာသိလာပါပြီအရင်ကတဏှာနဲ့ပဲချက်ကျွေးခဲ့တယ်တဲ့အခုတတ်တာနဲ့ချက်တတ်ပါပြီဒါမင်းစားဒီလိုမျိုးလုပ်တဲ့ချိန်ကိုရောက်မှာသားရင်အမေကိုကျေးဇူးလေးတောင်ဆက်ခွင့်မပေးလိုက်ပါလား။အော်ကန်ချီကျေးဇူးကျန်ခဲ့တာတရားနဲ့ဆက်တဲ့ကျေးဇူးကြောင့်တဲ့ကျေးဇူးကြည်တဲ့အပြင်ကျေးဇူးအတင်းနေတဲ့ရူပပါရီပုံလေးမှာကျေးဇူးကျန်ခဲ့တာဘာလဲဆက်မှာလဲတတ်တာနဲ့ဆက်ရတယ်။ဒါပေမဲ့ဆက်ချိန်နေလိုက်တော့မလို့တော့ဘူးလေ။ညနေပြသွားပြီဆက်ဆက်မလို့တော့ဘူး။အဲ့ဒါကြောင့်အခုသာသမီတွေအနေနဲ့ပေါ့နော်ရူပပါရီပုံလေးမှာကြီးကိုရှင်သာရိပုတ္တရာကကျေးဇူးဆက်တဲ့ဤပညာတိုင်းဆက်ဖို့လိုတယ်။တတ်တာတရားတန်ခါရသုံးပါးကိုယုံကြည်ဖို့ရဲ့ကံရဲ့အကြောင်းနဲ့အကျိုးကိုယုံကြည်ဖို့ရဲ့ကုသိုလ်လို့ကုသိုလ်ဖြစ်တယ်ဆိုတာကိုသိပြီးတော့ကုသိုလ်ကိုလုပ်တတ်အောင်သင်ပေးဖို့သင်ပေးရဆိုတာပြောပြရလဲဟုတ်တယ်လုပ်ပြတာလည်းဟုတ်တယ်သာသမီတွေကမိဘတွေရဲ့အတွေးကိုပြောင်းလဲစေခြင်းတယ်ဆိုရင်သာသမီကိုယ်တိုင်အရင်ပြောင်းပြရတယ်ပုံမှန်လုပ်တာသူမွေးတဲ့သားသူမွေးတဲ့သမီးရဲ့ right ကိုသူသိပြီးသားဒါဟန်လုပ်တာတကယ်လုပ်တာလားပထမဆုံးဆိုတော့ TV ကြည့်တဲ့ချိန်မှာကိုကနေတော့တရားထိုင်တာတို့ဖျက်စီကိုတော့လုပ်မှာပေါ့ပထမတော့ကိုဟန်လုပ်တဲ့ချိန်တော့ TV ကြည့်ကြဖွင့်နေလိမ့်မယ်တကယ်ပုံမှန်ရှိခိုးနေ TV ကိုရှော့လာတယ်အဲ TV ကြည့်တာမရဘူးတော့ဒါပေမဲ့တကယ်ကြီးလာတဲ့ခါမှာမိကွာအဖေဖြစ်နေပြီးတော့အမေဖြစ်နေပြီးတော့သားရသမီးရကုသလုပ်နေတယ်နင့်ရကောအဲ့လိုဆိုရင်နည်းနည်းတော့ရှက်တာ
အဲ့ဒါမှဟိဝင်လာလေအဲ့ဒါပတ်ဝန်းကျင်ကြီးဆိုင်တယ်အော့တက်ပါဝင်လာအဲ့ဆိုရင်သီလအလေးချင်းပြောင်းသွားတယ်လှူတက်လာတယ်တရားထိုင်တက်လာတယ်ပြီးတော့ကုသိုလ်လုပ်တက်လာတယ်ပေါ့လေအနည်းဆုံး၅ပါးသီလယူလာမယ်ပြီးတော့ဝေဝဆကုသိုလ်တွေလုပ်တက်လာတယ်ပြီးတော့စာကကုသိုလ်ဆိုတာကလောရမယ်သူမလို့ဆိုရင်တော့ငါမနဲ့စောစောထားပြီးတော့ငါအိမ်လိုများမဲ့တူတူငါစောစောထားရင်ဘုရားရေမှာစောစောကတ်မယ်တွေးတတ်တာလေပြီးတော့ပညာခန္ဓာရဲ့ဒုက္ခဆိုဒီလိုပါလားသူသိလာမယ်အဲ့ဒါမျိုးကိုကိုကအမြဲတမ်းလုပ်ပြရတယ်အမြဲတမ်းဖွင့်ပြရတယ်ရှင်ပြဒီလိုလေဒီအမေနဲ့ဖေကိုလုပ်ပြတာကြာပြီးဖြတ်အဲ့သူတို့မပြောင်းဘူးကိစ္စမရှိဘူးသူအကျွေးဆိုတဲ့စကားကိုနားလည်နေတော့သူတို့အကျွေးယူရင်အကျွေးဆိုင်ရတယ်မဆက်လို့မရဟုတ်ပြီအကျွေးယူထားရင်အကျွေးဆက်ကိုဆိုင်ရမယ်မဆက်လို့မရအခုလိုအကျွေးတင်ပါဆိုလို့ဟုတ်ပြီအကျွေးဆမ်းမယ်ဆိုတဲ့နေရာမှာဦးဇင်းတို့ဥပမာဆိုပါဆိုလူတယောက်စီမှာဆိုတော့အထောင်ချိထားတယ်မောင်ဖြူပေါ့မောင်ဖြူစီမှာမောင်မဲကအကျွေးတစ်ထောင်ယူထားတယ်အဲ့မောင်မဲကပိုက်ဆံရတဲ့အခါမှာမောင်ဖြူတော့ဆက်တယ်မောင်ဖြူရဲ့မင်းစီကယူထားတဲ့အကျွေးရောပေးတယ်ဒါပေမဲ့မောင်ဖြူမယူဘူးလေအားတယ်ကိစ္စမရှိပါဘူးတော့ပါပြီမဆက်ဘူးလားဆက်တယ်သူဆက်ကိုဆက်တယ်ဒါမှယူလားဆိုတော့မယူဘူးကြက်တဲ့နေမှာသူတရားဆွဲသူတော့တရားပြန်ဆွဲလို့ရတယ်ဘာဖြစ်လို့ကိုပေးတယ်သူမယူတာအဲ့ဒါကိုပဲမှမလားကိုပဲမှမလို့စဉ်းစားမှကြည့်ပေးတယ်မယူဆိုရင်အဲ့ဒါအကျွေးကိုရှော့ရောက်တယ်ဒီတိုင်းပဲမိဘတွေကိုလေသတ္တသီလစာဟပညာနဲ့ပတ်သက်ပြီးသူတို့ရဲ့အတွေ့တွေသူတို့ရဲ့အတွေ့အကြုံတွေသူတို့ရဲ့အသိတွေပြောင်းအောင်ပြောပြီးပြီမဲ့လို့မပြောင်းခဲ့ဘူးဆိုဝမနေနဲ့ပြောသူမယူတာအတွေ့ကြည့်ပြီးကုတောင်ဝဆရတာကုတောင်ဝပေးရမယ်တာဟုတ်ပေးတယ်လေသတ္တသီလစာဟပညာကိုပေးတယ်လေသူမယူတာလေမယူတဲ့ဘာမှဝမနေနဲ့တချို့ကမဟုတ်ဘူးပြောင်းတဲ့အောင်ကိုမြင်နေတာဘယ်လေဗျာကိုတော်မှအခုမှပြောင်းတဲ့ခါစားရှိတယ်လေကိုမွေးတဲ့အဖေအမေပြောင်းဖို့ဝေးကြည့်ဒါကြောင့်မို့ကိုတော်ဝင်ရဆက်တယ်သူကမယူဘူးဆိုရင်အကျွေးကကြီးတယ်ဒီတိုင်းပဲမိဘတွေကသာသမီကိုတကယ်ချစ်တဲ့ဆိုရင်ပြီးတော့တမ္ပရာခီးကိုရှောင်းတဲ့ခါမှာတော်တော်သာဖြစ်စီခြင်းနဲ့ဆိုရင်ဖျားတရားတန်ခါရနာတော့မှလည်းကံကိုယုံကြည်ပေးလိုက်ပါငါးပါးတရားကိုဆောက်တည်ပေးလိုက်ပါအိမ်ရွက်တဲ့ဘုန်းကြီးကိုဆွမ်းလောင်းပေးလိုက်ပါအိမ်မှာရှိတဲ့ဘုရားကိုထုကပ်ပေးလိုက်ပါပြီးတော့ပညာဘုရားရှိခိုးပေးလိုက်ပါတရားထိုင်လိုက်ပါအဲ့ဒါဘာလို့လဲအကျွေးလျှော်ရပေါ်တာသာသမီတွေကအနာကိုလာပြီးတော့မလို့ကျွေးနိုင်ဘူးဆိုရင်ကိုကလေတရားကျင့်တာတရားရှိခိုးတာသီလယူတာဆွန်ကတ်တာဆိုတော့တင်တာလုပ်ပြီးနေရင်သာသမီအကျွေးကိုလျှော်ပြတာနဲ့တူတယ်ဒီတိုင်းပဲမိဘအကျွေးကိုဆိုလျှော်အောင်ဆိုတော့မကောင်းမြတ်တာကောင်းအောင်ညွှန်တယ်အခုကုသိုလ်အကုသိုလ်နဲ့ပတ်သက်ပြီးမိဘပြုတ်လို့သိတာမဟုတ်ဆက်ပြုတ်လို့သိတယ်ကိစ္စမရှိဘူးကိုကုသိုလ်အကုသိုလ်ကိုသိပြီးတော့လေကုသိုလ်ကိုဆိုရင်လောက်တယ်အကုသိုလ်ကိုရှောင်နေအဲ့ဒါမိဘကိုအကျွေးလျှော်ပြရတယ်ရှင်းတယ်သူတို့တောင်ကမကောင်းမြတ်တာကောင်းအောင်ညွှန်တယ်လေကိုကသူတို့တောင်မကြည့်ခဲ့ပေမဲ့လို့ကိုကမကောင်းတာမလုပ်ပဲနဲ့ကောင်းတာလုပ်နေရင်အဲ့ဒါသူတို့အကျွေးလျှော်ပြရတယ်ဒါကြောင့်မိဘကသာသမီပေါ်မှာအကျွေးတင်ခဲ့မယ်ဆိုရင်မိဘကအကျွေးလျှော်ပေးလိုက်ပါသာသမီကလည်းပဲမိဘပေါ်မှာအကျွေးတင်နေတဲ့ရစရာရှိတယ်ဆိုရင်လျှော်ပေးလိုက်ပါတော့ပြည့်သွားတာထောက်တန်းသွားတာပေါ့အကျွေးရှိနေလို့ဆိုသမရာထွက်လို့မရဘူးအဲကြောင့်ဖခင်ရဲ့ကျွေးဆန်လေးနဲ့တိတ်ကောင်းတာပဲဖခင်ကသူ့ရဲ့သားလေးကိုမွေပေးတယ်ကျေတော်တွေကတားပါနေတာအိုးမထိုင်နေတာတားရဲ့အဖေပေါ့အိုးမရှေ့ရသွားနေတာတားရဲ့အဖေပေါ့တားဖေကလေလူဘောလုံးတွေဘလူတင်းနေတာအခုကပိုတော်တင်းနေသေးတယ်အသားပြမှလေမွေးလာကလေးက
Shuri ya. Ani shuri wala buduma mina bu. Toto da ne pyo twa de. A PPC sura ba. Fa pai na be. Ani ko taw. Taw ne je le chen chen fan fan.အားရခြင်းတော့မတောင်းနဲ့အများကြီးတဲ့ချိန်မှာမတောင်းတယ်။တန်ဃာတွေကအများကြီးအမွေတောင်းတာကိုအဖေကဘယ်လိုပေးလဲဆိုတော့ကြည့်ဖို့အရှိကိုပေးတာလားအသိပေးတာဆိုတာဒါကိုကြည့်ဖို့အဲ့ဒါနဲ့တန်ဃာကြားထဲမှာခိုင်တဲ့တရားစီကိုဆုံးစခါပြီးတော်နဲ့သွားတာလေအသက်9နှစ်လေဖျားလောင်းထွက်သွားတဲ့ချိန်ကသူကပစ္စည်းလေးကိုကြည့်နေတာကိုဒုက္ခစရကျင်တာက6နှစ်ကြားဖြစ်တာက1နှစ်ဆိုတော့9နှစ်သားလေးပေါ့စကားတက်လိုက်တာမှပြောအောင်နေချင်းမြင်မှုတော့အဲ့တရားတော့ကြည့်လို့သိတဲ့ဘောကြအဲ့လိုထိုက်တန်တယ်ပြောအောင်ပါပေါ့နော်ဒီလိုသားမျိုးမရတာဒီတိုင်းပဲရောက်လာတယ်ဒီလိုပြမျိုးရတာသိထိတ်တန်တယ်အဲ့လိုပြရဖို့တော့ကမာနဲ့ကြည်ရအဲ့ဒါနဲ့သူကြားရနေတော့သွားအဲ့ဒါကြတဲ့နေသွားတော့ပြန်လာတော့သင်္ကန်းလေးကန်တော့တောင်းခဲ့တာကပစ္စည်းနော်ပစ္စည်းကိုရင်မတောင်းဘူးပြရအဖေရဲ့ရိတ်ကသိအေးများတာပဲမြစ်တာအခုအဖေကြီးရတာမေကြီးရတာစိတ်ပူလောင်တာပဲဒေါသဟိုဆိုမကြည့်နဲ့တရားဆိုမကြည့်နဲ့ဘာနဲ့မကြည့်နဲ့ဖြစ်နေသေးတာတော့မနေ့ကလည်းသိတော့မကိစ္စပြောမကောင်းဘူးလူကြီးတွေလေတကယ်ဘာပူစရာမရှိချာချမ်းပူနေတာချက်ခဲမလို့ပူအောင်မှာဘာလို့ပူစရာမလိုဘူးလေဟုတ်တယ်ကြီးအမုန်းလည်းသွားမကိစ္စဘာနဲ့ပူနေတာဒီမှာလုံးနေတာအခုလေဖះရဲ့နားကိုရောက်တဲ့ခါမှာသူ့ရဲ့သားလည်းဖြစ်တယ်လေပြီးတော့သူ့ရဲ့တခါလည်းဖြစ်ပြီလေသားဆိုတာကဒါအတိတ်ကပဲတော့မတွေ့ခင်သားတော့ခဲ့တယ်လေအခုချိန်မှာသားဆိုမတော်တော့ဘူးအခုလည်းတခါဖြစ်နေပြီမိသားပွားပေးတာမိသားပို့ပေးတာတော့လေအနားရောက်တဲ့ခါမှာအေးချမ်းလိုက်တာမိဘတွေနားလဲကိုမိဘတွေနားကိုတောင်းပြီးကတ်တဲ့ခါမှာဖြစ်နေဖြစ်နေလေဒီဟာလုံးနေတော့မိသားရင်ပို့ပေးရတာသားချမ်းမချမ်းသာပါလေအခုပါဇက်နဲ့ရှိခုမှချမ်းမချမ်းသာပါစေကွယ်မိသားစိတ်ချင်းလို့လားမိသားစိတ်ကိုမွေးရတယ်ငါသားလေးငါသမီးလေးချမ်းမချမ်းသာတယ်ဘဝဖြစ်တဲ့နိုင်ပါစေကွယ်ဘေးကင်းပါစေဒါထုတ်ပြောစရာမလိုသေးဘူးအခုဖះတော့ဖះထုံးမပြောဘူးလေအနားရောက်တာနဲ့တင်အေးတဲ့ရေကိုခန်းထားတဲ့အတွက်ဖေးရေကအေးမြလိုက်တာဖေးရဖုန်းနဲ့မရှိသေးတယ်အခု90ကိုမကြီးအသက်20 30 40ရှိနေတဲ့သားလေးပြောတာတော့မှနားမထောင်နေသေးဘူးတော်တော်ကိုဖေးမီပြောတယ်ဟုတ်ဘူးအဲ့ဒါနဲ့ဖះစဉ်းစားတယ်ကိုင်းလူသိရှင်ကြဒါအမွေတောင်းနေပြီဒါအတွေ့တောင်းတာပဲအမွေတောင်းနေပြီပြီးမလဲတဘောစာပေးမလားသတ္တရာပဲကြည့်ပြီးပေးမလားဘောတိုင်းဟာအမေပေးဆိုတော့ခဲ့ဘူးမှာပဲအမေပေးတော့အတွေ့တော့ဆက်ခဲ့မှာပဲလေပေးခဲ့မှာပဲအရှိဆိုတာအမြဲတမ်းရခဲ့တာအတိကအမြဲတမ်းမရနိုင်ဘူးငါအရှိမပေးဘူးအတိပဲပေးမှာတနည်းပြောရင်ငါသားကငါချစ်တယ်ငါသားငါထပ်သေးတာမှမမြင်ချင်ဘူးသေရောမှတခါတော့သေမှာလေကျောင်းလာဝါနဲ့သေမှာလေနာမည်လေးသိလာတယ်ကျောင်းလာဆိုနာမည်လေးဦးလေးသိကြိုက်တယ်သူ့ပို့ပေးရတဲ့နာမည်သူ့ပို့ပေးရတာဒီနာမည်တခြားလိုပေးရမှာမဟုတ်ဘူးဒါပေမဲ့အမေလေးခေါ်တာပေါ့နော်ဗဇက်ကထွက်တာကသိလာတဲ့မင်းသားအနောက်ရှက်ကျောင်းလာဆိုချမ်းဖို့နာမည်အနောက်ရှက်မောင်လေးထက်လာမောင်နောက်ရှက်သူ့သားကိုပေးရတဲ့နာမည်လေးကကိုသားမြန်တိုင်းပေးရမလားဘလူးနာမည်ပေးမှမသိရှစ်လုံး9လုံးပါပေးပြီတင်မင်းတော်မှာတင်မင်းညောင်ပေါ်မယ်နာမည်မျိုးအခုသူသားပေးရတာနောက်ရှက်ဒါမဲ့နာမည်ကနောက်ရှက်ဗျာငါသားကိုကိရိတာနောက်ရှက်တာမျိုးငါမလို့ချင်တော့ဘောနဲ့တည်ခဲ့ပြီအဖေလည်းပေါ်ခဲ့ဘူးတယ်အမေလည်းပေါ်ခဲ့ဘူးတယ်အဖေလည်းတည်ခဲ့ဘူးတယ်အမေလည်းတည်ခဲ့ဒီသားလည်းတည်ခဲ့ဘူးတယ်ဒါမှမဟုတ်ဘလို့ဖြစ်ခဲ့ပြီသူတည်တယ်သေတဲ့ဝင်မပေးနိုင်ဘူးမတည်တဲ့ဝင်ပေးမှာတနည်းပြောရင်P2 ဆိုတာအဖေပဲလေဟိုမှာတော့ပါဠိဟာတိုင်းလာမယ်ချစ်တဲ့
tu belum cipta deh surahu tahu ya bodoh tu aneh cipta sudah segala cipta sudah nama sini nanti zero deh sih mesti ada mana dan kamu nanti mesti sini bu deh nanti cipta tadi ya apa ini sih mesti bu tadi mesti dah kau ini boleh deh bila apa deh oh ada ni cuy dia apa ni apa ni Sula Rahula Wada, Maharahula Wada. Yaula go, Somare Niyama, a chain somara, a chain somara, a mu, Bloody Lema Ladresri, a neck kingsry, Kono, we always had so on Lobide, you all sing with a 30 joke. Dine, do Somara Turia, let him a sheet at Tela Miavazi. Somama Lushi, Lulu Yinawe, who are the Gilles Soma Kelly. ဘုန်းကြီးကနေတော့လာပြောတာမှာရှင်မြတ်မသိပါဘူးခင်ဗျာဆိုတော့လုပ်ပြီးတယ်တနာဖို့ဖိကောင်းတယ်လူပြီးတရားပေးရတာမှာရှင်မြတ်မသိပါဘူးဗျာတဲ့ဟုတ်ပါတယ်မသိပါဘူးဘယ်လိုမသိရလဲဘယ်ဘုံကိုအောက်ကိုဘယ်လိုဆင်းလို့ဆိုမသိတာအသက်ကိုပြန်ကြည့်ပါ51ကြော်ပြီးဆိုရင်ရှော့ဖို့လိုပြီမလို့လည်းပြောတာမဟုတ်ပါဘူး51ကြော်ရင်ကုသိုလ်ကို80အကုသိုလ်ကို30ဒီလောက်ပဲလုပ်ပါအခုကပြောင်းပြန်အကုသိုလ်80ကုသိုလ်က0ဖြစ်နေမှာမလုပ်ပါနဲ့ဗျာသာသမီတွေရဲ့ကံတရားကောင်းစေခြင်းတဲ့မိဘများဆိုရင်ကိုတိုင်သဒ္ဒါတိလစာကပညာတွေဖြစ်ပြီးနေပါအဲ့ဒါသူတို့အကျွေးလျှော်ပြီးသားဖြစ်တဲ့တော့ပဲသူတို့ပေးလိုက်တဲ့ပစ္စည်းသူတို့ကျွေးလိုက်တဲ့အစာအလုံးဒီအစိမဖြစ်ဘူးစီးဖြစ်တယ်ပြီးတော့ချက်ချင်းအကျိုးပေးနိုင်ပါလေအဲ့တော့သာသမီကရှိခိုးတဲ့အခါမှာဟဲလုံးနေပဲနဲ့မိသားလေးပို့ပြီးတော့လေစိတ်ပါလဲပါအကုသို့လုံးဝမပါစေပဲနဲ့နှောင်းသားထက်ကလာတဲ့စကားနဲ့သူတို့ကိုမေတ္တာပေးမေတ္တာစကားပြောပေးတန်ဖိုးရှိတာပေါ့အဲ့ဒါမှလေးစားလို့လုပ်ပြရရောက်တယ်ဒီဘက်ကိုလည်းပဲလေးစားလို့ပြန်လုပ်ပြရရောက်တယ်ဒါအခုပြောသွားတာကျူးမပြည့်ဆောင်းစီမှာငွေခန့်တဲ့စေလူမျိုးဝေးဒီစောင့်မျိုးနဲ့ဆိုတာလုပ်ပြတာအဲ့ဒါကိုဝေယဝိစာခေါ်တယ်လေးစားမှလုပ်ပြတာလေးစားတာကအပသနာလုပ်ပြတာကဝေယဝိစာအဲ့ဒါလောကီလောကုတ္တရာနဲ့တော့မယ်ဆိုရင်တတ္တတိရစာကပညာမိဘတွေကိုတမ္ပရာတိလေးစားတဲ့ဆိုရင်တမ္ပရာမှာမျက်နှာမငယ်ရအောင်လုပ်ပြလိုက်ပါတတ္တတိရစာကပညာဆိုတဲ့လေးလုံးနဲ့လုပ်ပြတဲ့ဆိုရင်မိဘကယူသာသမီးကအကျွေးခြေတဲ့အပြင်မိဘတွေမှာပါအကျွေးပြန်တင်နေတာမို့လို့မှန်ကန်တဲ့ကျေးဇူးစာတွေနဲ့ကျေးဇူးစာဖို့ကြိုးစားကြပါနော်ဘာမှနောင်တရစရာမရှိပါဘူးကိုလန့်ကိုဖောက်တဲ့အခါမှာကောင်းကောင်းမွန်မွန်ရှော့ဖို့တော့လိုတယ်ပြီးတော့ကြံခဲ့တဲ့ပုံကိုသွားမဲ့ပုံကိုလည်းကောင်းကောင်းမွန်ရှော့နာပေါ်နေတော့ကြိုးစားအားထုတ်ပြရမယ်နော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာကိုကအဖေဖြစ်ခဲ့တယ်အမေဖြစ်ခဲ့တယ်ဆိုရင်မိဘဝတရားကြည်ပြုံဖို့ကိုကသာသမီဖြစ်တယ်ဆိုရင်သာသမီဝတရားကြည်ပြုံဖို့တရားနဲ့တရားအကျွေးမကြံစေပဲနဲ့အကျွေးကိုမချမ်းပဲနဲ့သဒ္ဒနာဆက်လိုက်ပါလျှော်တဲ့နာလျှော်လိုက်ပါအကျွေးကင်းစွာနဲ့သမ္မာဖြတ်တန်းပြီးတော့တဏှာပြည့်ပြည့်နိဗ္ဗာန်ကိုလင်းမြန်စွာမြေမှောက်ပြုနိုင်တော်သူတော်ကောင်းများဖြစ်ကြပါစေတော်တယ်ဗုဒ္ဓသာသနာစီရဒိဋ္ဌတုဗုဒ္ဓသာသနာစီရဒိဋ္ဌတုဗုဒ္ဓသာသနာစီရဒိဋ္ဌတုသာဓုသာဓုသာဓုသင်္နတု